ယနေ့သာသနာတော်နှစ်2564ခုကောဇာတိကေ1382ခုရာဇူလာဇန်5ရက်2022ခုတလပိုင်း19ရက်တနင်္ဂနွေနေ့ညချမ်းခါကာလမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမိုးဝံရက်ကွက်တစ္ဆာရွှေစီကျောင်းတိုက်တွင်းမှာဓမ္မဒါနအလှရှင်များနဲ့တကွလိုင်းမောင်နဲ့တရားဒေသနာများကို나ယူနေကြတယ်ဒကာဓမ္မပေါင်းသူတော်ကောင်းတို့အတွက်စနေတနင်္ဂနွေဥပုံနေ့များညစဉ်၈နာရီတရားဒေသနာများဟောကြားတဲ့ဓမ္မဒါနဓမ္မပူဇာတရားဒေသနာများဟောကြားခြင်းတရားဒေသနာများ나ယူခြင်းဆိုတဲ့မြင့်မြတ်စင်ကြယ်တဲ့ကုသိုလ်ကောင်းမှုပြုကြတဲ့ခါကာလမှာဒီနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့ကျေးဇူးရှင်နှစ်ဖက်မိဘများဖြစ်ကြသောဥတုံတော်ဥမြတိဒေါခင်ဆွေမြင့်တော်အားရည်စူး၍ဥမောင်မောင်တာဒေါ်တန်တန်မောင်ဥငွေစင်ညီမဒေါ်တင်ဥခိုင်ဒေါ်လှလှထွေးနဲ့သာသမီတစုကြောင်မြောင်းရန်ကုန်မြို့တဲ့နောက်ပြီးတော့ဥပေါ်ဥဒေါခင်ချိုတန်းမိသားစုမန္တလေးမြို့ကနေဒေါခင်ချိုတန်းရဲ့58နှစ်ပြည့်မွေးနေ့အလှတဲ့နောက်ပြီးတော့ကျေးဇူးရှင်မိဘများဖြစ်ကြသောဦးကြီးမြင့်ဒေါက်တာထေဝင်းဥအင်စိုးဒေါက်တန်တန်းဦးတို့ဟာမှူးထားပြီးတော့ကိုနေမျိုးဝင်းမတ်ရင်မျိုးဦးမိသားစုစင်ကာပူကနေကိုနေမျိုးဝင်းရဲ့မွေးနေ့အလှတဲ့ပြီးတော့နန်းတီတာစိန်ခွန်အောင်စာစီဆိုင်မြို့နောက်ပြီးတော့မိဘများမှူးထားပြီးတော့ဥအောင်မြတ်စွာဒေါခင်တီတာသမောင်ထုကောင်းလင်းပေါင်ဖုံးမြတ်သူလှိုင်မျိုးနယ်ကနေပြီးတော့ဒေါခင်တီတာနဲ့ပေါင်ထုကောင်းလင်းတို့ရဲ့မွေးနေ့အလှတဲ့ဒီမိသားစုတို့ရဲ့ဓမ္မဒါနဓမ္မပူဇာကိုတရားနာပေးတဲ့ပေါင်တော်အောင်တို့ဝမ်းမြောက်နှုမောတာတို့ခေါ်ဆိုနိုင်မှုဘုံဘုံတို့ဖတ်ကြားပြပါနော်ဒီတော့ဒီကနေ့ညနာယူကြည်ညိုကြရမယ်တရားဒေသနာကမင်္ဂလာတရားတော်အပိုင်း73ဒါနင်္စဒါနမင်္ဂလာကြောင်းဒီကနေ့နာယူကြရနော်အတော့ဘုန်းဘုန်းတို့အခြေအဆက်ကလေးမိအောင်မြတ်စွာဘုရားကမင်္ဂလာတရားကိုအစီအစဉ်တကြာလေးဟောပေးတဲ့နေရာမှာအတေဝနာစဘာလာနံပဏိတာနင်္စတေဝနာပူဇာစပူဇာနေရာနဲ့ဧတံမင်္ဂလာမုဒ္ဒမံလူမိုက်ကိုမပေါင်းသိမ်းရဘူးပညာရှိသူတော်ကောင်းကိုပေါင်းသိမ်းရမေးတန်ဖိုးရှိတဲ့မျက်နှိုးတိုက်တဲ့ပူဇော်တိုက်တဲ့အရာတွေကိုတန်ဖိုးရှိတယ်လို့နားလည်ပြီးတော့မျက်နှိုးချင်းအမှုပူဇော်ချင်းအမှုကိုပြုနိုင်ရမယ်ကလေးငယ်လေးဘဝအရေးကြီးတဲ့မင်္ဂလာတရားကစပြီးတော့မြတ်စွာဘုရားဟောနော်ပြီးတော့မှမြတ်စွာဘုရားကပတိရူပဒေသဝါသောစာပုပ္ပေစကတပုံညတာအတ္တတမပဏိရိစာဧတံမင်္ဂလမုဒ္ဒမံမင်္ဂလာဆိုတာကြည်ပွားခြင်းချမ်းသာခြင်းရဲ့အကြောင်းတရားလို့အလုံးနာလည်ပြီးသားကြည်ပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်ကြည်ပွားနိုင်လောက်တဲ့ချမ်းသာနိုင်လောက်တဲ့အရတ္တမှာနေနိုင်ဖို့လိုတယ်ပတိရူပဒေသဝါဒပုပ္ပိစကတပုံညတာကြည်ပွားဖို့ချမ်းသာဖို့ဆိုလို့ရှိရင်ရှိကကုသိုလ်ကောင်းမှုကိုပြုခဲ့တဲ့ပုဂ္ဂိုလ်လည်းဖြစ်ဖို့လိုတယ်အတ္တတမပဏိရိစသူကတော့အလွန်ရေးကြီးပါတယ်မိမိကိုယ်ကိုကောင်းအောင်ထားတာကိုယ်စိတ်ကိုအကောင်းဆုံးဖြစ်အောင်ထားတာအတ္တတမပဏိတိပြီးတော့မှမြတ်စွာဘုရားကဘာဟုသစ္ဆင်္စသိပ္ပင်္စဝိနယောစသုတိခိတောသူပါတိတာစရာဝစဧတံမင်္ဂလမုဒ္ဓမံအသိပညာအတက်ပညာတွေကိုနားလည်မှုရှိအောင်တက်ကြွမှုရှိအောင်သင်ယူရမေးဒါမင်္ဂလာရှိတယ်ဝိနယောစာသူသိခိတောလူစီကံလူကျင့်ဝတ်တရားတွေကိုနားလည်အောင်သင်ယူပြီးတော့လိုင်းနာကျင့်သုံးနိုင်ရမေးသူပါတိတာစရာဝါစာမံကန်နဲ့အကျိုးရှိတဲ့ကောင်းမွန်တဲ့ချူတာတဲ့ဇကားတွေကိုပြောဆိုတတ်ရမေးဒါလေးတွေကအလုံးမမြတ်လို့စရာကောင်းတဲ့မင်္ဂလာတရားပေါ့နော်ဒါဘလို့မှညင်းလို့မရတဲ့ကြည်ပွားခြင်းရဲ့ချမ်းသာခြင်းရဲ့ပြည့်စုံခြင်းရဲ့အကြောင်းတရားပေါ့
อลุมะมังกันเนี่ยติสสะสการีโหลเลยสวยได้ตะอย่างดีมิงคลาตุกูยุลุชิยเนี่ยเนี่ยอลุนฉิจะเลยโหลสุเนาะพี่เรามาเมียสวาพะยาเผยเสร็จตัวเรามาตาปิตุอุปัฏฐานะพุทธะดาราตะติงะฮอนากุลาสะกัมมันตาเอตะมิงคลามุฏฐะมะเจตุศีมีบะนวะกูปิจุโหลจุยหน่ายะเมมิมิยะตามะยะกูปิจุโหลจุยหน่ายะเม นากุลาสกัมมันตาเพราะว่ามาไม่ชุบอ๋อหนีได้ยะมีเนาะชุบถุยหมู่ดิจำไม่ได้อ๋อเปลี่ยนๆไปแล้วရှင်းๆနေရတဲ့အနေအထားမျိုးမရှိအောင်နေတတ်ရမယ်ဟုတ်လားအမနေ့ကပြောရတယ်เนาะနာကုလာစကမ္မန္တာဟုတ်လားအဲ့ဒါဒီကနေ့မင်္ဂလာတရားဒါနင်္စဓမ္မစရိယာစညာတကနင်္စသင်္ကဟော อนาวุสานิกัมมานิเอตมิงคลามุฏฐมันเนี่ยมิงคลาเตียเลบาดานะมิงคลาดานะဆိုတာဘာလဲအလုံးနားလည်ထားကြပြီးသားเนาะဒါနဆိုတာပေးကမ်းခြင်းစွန့်ကြဲခြင်းလှူဒန်းခြင်းဟုတ်လားဓမ္မစရိယာတရားကျင့်မတရားတာကိုမကျင့်ညာတကနင်္စသင်္ကဟဆို ชวยမျိုးတွေကိုစောင်းရှားရမေးဟုတ်လားအနာဝိဇ္ဇာနိကမ္မာနိเนาะအပြစ်ရှိတဲ့အမှုတွေကိုမပြုရဘူးမင်္ဂလာတရားလေးပါအဲ့ဒါဘုမောကအစားကဒီဒါနမင်္ဂလာနဲ့ဓမ္မစရိယမင်္ဂလာနှစ်ပါးပေါင်းပြီးတော့ပြောမလို့ဒါနအကြောင်းကခဏခဏပြောနေတာဆိုတော့အရှိကြီးပြောနေရင်ညီငွေ့မှာလဲစိုးတယ် ဒါဓမ္မစရိယမင်္ဂလာလေးနဲ့ပေါင်းပြီးတော့ညာတကနင်္စသင်္ကဟောနဲ့အနာဝိဇ္ဇာနိကမ္မာနိလည်းပေါင်းပြီးတော့ပြောမယ်လို့အဲ့လိုစဉ်းစားပြီးမလို့စာကြည့်လိုက်တဲ့အခါကျတော့ဒါနနဲ့ပတ်သက်ပြီးတော့ကိုမပြောဘူးသေးတဲ့အကြောင်းအရာလေးတွေကိုတွေ့ရတယ်ဒီလိုတရားဟောဖြစ်တာလည်းပဲစာကြည့်ဖြစ်တယ်ဆိုတဲ့အနေထားတရားကိုကြည့်လိုက်မယ်ဆိုရင်တော်တော်ကောင်းတယ်လို့ပြောရမယ်နော် အဲ့ဒါဒါနနဲ့ပတ်သက်ပြီးတော့ဘုံဘုံကအပြီးတံကိုလှမ်းကြည့်တော့ဒါနအကြောင်းကိုတကယ်ကိုကြည်ကြည်ပြန့်ပြန့်ကြီးရေးထားတာကိုတွေ့ရတယ်။ဒါနနဲ့ပတ်သက်ပြီးဘုံဘုံတို့ဒါနပါရမီမှာလည်းပဲအထိုက်အလျောက်ပြောထားတာတွေရှိတယ်လေ။အဲ့ဒါကတော့မင်းကွန်းစတော်ဘုရားကြီးရဲ့မဟာဗုဒ္ဓဝင်ကျမ်းကိုမိပြုတ်ပြီးတော့ပြောတာ။ဟုတ်လား။အပြီးတော့ဟိုနေ့ကဘုံဘုံတို့ဟိုတလောကလူချမ်းသာဆိုပ
liyan ta nya nong ne phom mon no khon ne nya ho da la a ri de ma sa ga dana sa ga so de no tu da gao ni myan no de ousa pisi chang ko ta nya pyo da la shi a da le dana chang me le a do a ri dong ga pyo ga de dana parami sa ga dana no di dana ne pat tet de a chang ya de ko pyo de nya ma a ri dong ga pyo ga da de le be di de ma tet pi lo le be pa la me po da ga kaung myet de a chang ya le de dana ne pat tet pi lo ma pyo ma phit de ယောဂိုပြောတဲ့နဲ့အကြောင်းအရာလေးတွေအားလည်းပဲရှိတာ။အိုးဟုတ်လား။အဲ့တော့ဒါနနဲ့ပတ်သက်ပြီးတော့ဘုံဘုံတို့ဒီဒါနမင်္ဂလာမှာ၃ဘိုင်းလောက်ခွဲပြီးတော့ပြောမလို့ဘုံဘုံစီစဉ်ထားတယ်။အဲ့ဒါကဘာလဲဆိုတော့ဒါနဆိုတာဘာလဲ။ဒါနရဲ့သဘောတဘာဝဟုတ်လား။ဒါနရဲ့သဘောတဘာဝနောက်ပြီးတော့ဒါနပြုပြည့်အောင်ဘယ်လိုစဉ်းစားမလဲဘယ်လိုဆင်ခြင်မလဲ။နော်ဒါကဒုတိယဘိုင်းမှာပြောကြည့်မယ်။နောက်ပြီးတော့ဘုန်းဘုန်းတို့ဒါနကိုဘယ်လိုပြုမလဲ၃ချက်ပေါ့နော်ဒါနရဲ့သဘောဒါနရဲ့အကြောင်းဒါနရဲ့စွမ်းရည်တတိဒါနဆိုတာဘာလဲဒါနပြုပြည့်အောင်ဘုန်းဘုန်းတို့ဘယ်လိုစဉ်းစားမလဲဒါနပြုတော့မယ်ဆိုရင်ဒါနကိုဘယ်လိုပြုမလဲနော်ဒါနမင်္ဂလာနဲ့ပတ်သက်ပြီးတော့၃ချက်လောက်ပြောဖို့လို့စီစဉ်ထားနော်အတော့ပထမဦးဆုံးဒါနဆိုတာဘာလဲဒါနရဲ့သဘောတဘာဝဒါနဆိုတာနော်ဘေကံချင်းနော်မိမိရဲ့ဥစ္စာပစ္စည်းကိုတပါးသူချမ်းသာဖို့ဆိုပြီးတော့မုံမြတ်တဲ့စိတ်နဲ့ပေးကမ်းနိုင်တာဝေမျှနိုင်တာနော်ကိုယ်တည်းမြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုရင်ပူဇော်တဲ့အနေနဲ့လှူတဲ့အနေနဲ့ဟုတ်လားပေးတာပါပဲလိုရင်းပြောရရင်ဒါနဆိုတာဘာတော့ပေးတာပေါ့ဟုတ်လားအဲ့ဒီပေးတဲ့အမှုဆိုတာတကယ်တမ်းက
အလုံးမအမြင့်မြတ်တဲ့เนาะကောင်းကျိုးချမ်းသာကိုလည်းပဲအများကြီးဖြစ်ထွန်းစေနိုင်တဲ့တကယ်ကိုတန်ဖိုးရှိတဲ့တဘာဝတရားတစ်ခုเนาะဒီပေးတဲ့အလုံးဆိုတာတန်ဖိုးရှိတဲ့တဘာဝတရားတစ်ခုဟုတ်လားဒါကြောင့်လုံနိုင်ရင်လုံနိုင်တယ်လို့ကိုယ့်အတွက်အကျိုးရှိတယ်အဲ့ဒါမြတ်စွာဘုရားကဘလောက်ထိတောင်ဒီဒါနနဲ့ပတ်သက်ပြီးတော့ပြောထားတော့ ဧဝံစေဘိကခဝေတတ္တာဇာနေယံဒါနတံဝိပါကတဝိပါကံယထာဟံဇာနာမိနအတ္တတဝဘုံဇေယောနသနေတံမေစီရမလံစိတ်တံပြိယာဒါယတိတ်ထေယယဟန်တို့တတ္တဝတွေဟာငါတိသလောက်တာဒါနရဲ့အကျိုးကျေးဇူးခွဲခြင်းဝေဖန်ခြင်းရဲ့အကျိုးကျေးဇူးကိုမှန်မှန်ကန်ကန်သိကြမယ်ဆိုလို့ရှိရင်သူတို့ကမပေးဘဲနဲ့စားကြမှာမဟုတ်ဘူးသူတို့ရဲ့စိတ်နှလုံးကိုနှမြုံးဝင်တိုခြင်းဆိုတဲ့ မစ္စရိယအညစ်အကြေးတွေလည်းပဲဖုံးလွှမ်းပြီးတော့တည်နေမှာမဟုတ်ဘူးတဲ့။ယောဘိနေတံအတ္တသရီမောအာလောဘောသရီမံကပလံတတောဘိနအတ္တံဝိပိစ္ဆတဝါဘုံဇေယုံနာသနေတံပရိဂဟကအတုအခုတော့တတ္တဝါတွေဟာငါတိတယ်လို့ဒါနရဲ့အကျိုးရလတ်ခေါ်ချမ်းဝေဖန်ခြင်းရဲ့အကျိုးကျေးဇူးကိုမတိကြမမြင်ကြတဲ့အတွက်ကြောင့်သူတို့ဟာမပေးဘဲနဲ့လဲစားကြတယ်။နောက်သူတို့ရဲ့စိတ်နှလုံးမှာနှမြုံးဝင်တိုမှုဆိုတဲ့မ
တိုင်းကြားဖို့ပါနော်အတန်လေးတိုးလိုက်အောင်အတန်လေးတိုးလိုက်အတော့ဘုံဘုံတို့ဒီဒေသနာကိုကြည့်မယ်ဆိုလို့ရှိရင်ဘာတွေ့ရတော့ဒါနရဲ့အကျိုးကျေးဇူးကိုပြောရရင်မြတ်စွာဘုရားမှာကိုအောင်သိနိုင်တယ်ဆိုတဲ့အဓိပ္ပာယ်တည့်ရောက်တယ်ဟုတ်လားဘုရားသိသလောက်တော့ဘယ်သူမှမသိဘူးရှင်သာရိပုတ္တရာဉာဏ်ကြီးလာပါတယ်ဆိုတဲ့ပုဂ္ဂိုလ်တောင်ဘုရားသိသလောက်ကတော့မသိဘူးဟုတ်လားဒါကြောင့်မြတ်စွာဘုရားရဲ့နော်ဉာဏ်တော်ကိုပဲအမိပြုတ်ပြီးတော့မြတ်စွာဘုရားဟောခဲ့တဲ့ဒေသနာတွေကိုပဲဖုံဖုံတို့ကြည်ပြီးတော့ဒါနရဲ့အကြောင်းကိုပြောကြရတာဟုတ်လားဒါကြောင့်ဒါနနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားနော်ဘလူတွေပြောတာတော့ဒါနရဲ့ဟိုမျက်နှိုးစရာကောင်းတဲ့နောက်ထပ်နာမည်လေးတွေနော်အခုဒါနကိုမြတ်စွာဘုရားဘာလို့ဟောတော့ဒီဒေသနာမှာမင်္ဂလာလို့ဟောတယ်နော်မင်္ဂလာဆိုတာဘာတော့ကြည်ပွားခြင်းရဲ့အကြောင်းချမ်းသာခြင်းရဲ့အကြောင်းပြည့်စုံခြင်းရဲ့အကြောင်းလို့ပြောတယ်နော်အဲ့လို့ဆိုရင်ဒါနသည်ကြီးပွားခြင်းရဲ့အကြောင်းပြည့်စုံခြင်းရဲ့အကြောင်းချမ်းသာခြင်းရဲ့အကြောင်းလို့ဆိုရင်ကိုလွဲမလားဒါနသည်ပင်လည်းမင်္ဂလာပဲလေဟုတ်လားနောက်ပြီးတော့ဘုန်းဘုန်းတို့အလွန်မြတ်နိုးစရာကောင်းတဲ့နောက်ထပ်စကားလုံးတစ်လုံးနဲ့တွဲပြီးတော့သုံးထားတာရှိတယ်ကောင်းတဲ့ပုံမလားဒါနပါရမီဟုတ်လားပါရမီဆိုတာဘာတော့ပါရဆိုတဲ့နိဗ္ဗာန်တည်းဟူသောတစ်ဖက်ကမ်းကိုရောက်စေတတ်တဲ့တရားအလွန်မြင့်မြတ်တဲ့တရားမြင့်မြတ်သောပုဂ္ဂိုလ်တို့မှသာလျှင်ပြုကျင့်နိုင်တဲ့တရားအဲ့ဒါကိုပါရမီလို့ခေါ်တယ်နော်ပါရဆိုတာတစ်ဖက်ကံတစ်ဖက်ကံဆိုတာနိဗ္ဗာန်ကိုရည်ရွယ်တာနော်ဒီဘက်ကံကဒုက္ခခန္ဓာကိုရည်ရွယ်တာပေါ့နော်အဲ့တော့ဒီဘက်ဒုက္ခခန္ဓာတွေကနေပြီးတော့ဟိုဘက်နိဗ္ဗာန်နော်ဒုက္ခချုပ်ရာနော်နိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုရရှိနိုင်ဖို့အတွက်ဟိုဘက်ကံလို့ဆိုတဲ့နိဗ္ဗာန်ကိုရောက်စေတတ်တဲ့တရားကိုဘာလို့ခေါ်တော့ပါရမီမြင့်မြတ်တဲ့အလုံးမြင့်မြတ်သူတို့ရဲ့အလုံးဒါနကိုမြတ်စွာဘုရားဘာလို့ဟောတော့ပါရမီလို့ဟောတယ်။နော်ပါရမီမှာဘယ်လောက်ထိသူကပါရမီဖြစ်သွားတော့ဘုရားဖြစ်အောင်ထိလုပ်မယ်ဆိုရင်ဘုရားအဖြစ်ကိုတောင်ပြုတ်တဲ့ဒီအထိမြင့်မြတ်တယ်။အထွတ်အထိပ်အကျိုးကျေးဇူးကိုပေးတတ်တယ်။ဟုတ်လားဒါကြောင့်ဒါနပါရမီဒါဒါနရဲ့သူနဲ့ရှင်တွဲပြီးတော့ဟောထားတဲ့တနည်းအားဖြင့်သူ့ကိုဂုံတင်ပေးနေတဲ့စကားလုံးလေးတွေပေါ့။အခုကဒါနမင်္ဂလာပြီးတော့ဘာလို့ဒါနပါရမီဟုတ်ဘုံဘုံတို့အလွန်ထင်ရှားတဲ့နောက်ထပ်သုတ်တန်တစ်ခုရှိတယ်။မင်းကွန်းစတော်ဘုရားကြီးကအဲ့ဒီသုတ်တန်ကိုဒါဟာပိဋကတ်သုံးပုံရဲ့အနှစ်ချုပ်ဖြစ်တယ်လို့အမိန့်ရှိခဲ့တာလဲဘုံဘုံတို့မှတ်သားဖို့လေ။အဲ့ဒါဗာလဲဆိုတော့နိတိကန္တသုတ်တန်။ရွှေအိုးမြုပ်တယ်ဆိုတဲ့တရားကြားဥပါရနော်။တတိယတယောက်ကဘုရားမှုရှိတဲ့တန်ဃာတွေကိုစွန့်ကပ်နေတော့ဘုရင်မင်းနရကဗန္ဒာယီနဲ့ပတ်သက်ပြီးတော့တိုင်မင်စည်းဝေးစရာရှိလို့မင်းနေတယောက်ဆေလွတ်ပြီးတော့အဲ့ဒီတတိယကိုခေါ်ခိုင်းတော့အဲ့ဒီတတိယကအေးငါအခုရွှေအိုးမြုပ်နေလို့မအားသေးဘူးရွှေအိုးမြုပ်ပြီးရင်တော့ငါလာခဲ့ပါမယ်ကုသိုလ်လုပ်နေတဲ့အနေအထားကိုရွှေအိုးမြုပ်နေတယ်လို့သူကအထာကလေးနဲ့တင်စားပြီးတော့ပြောတာအဲ့ဒီစကားကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဆုံးဖုံးပေးပြီးတော့အနုမောဒနာတရားဟောတဲ့နေရာမှာအဲ့ဒီရွှေအိုးမြုပ်ခြင်းဆိုတဲ့စကားလုံးလေးကိုအခြေခံပြီးတော့မြတ်စွာဘုရားတရားဒေသနာတစ်ပုဒ်ဟောတယ်အဲ့ဒါကိုနိတိကန္တသုတ်တံဆိုပြီးတော့မှတ်တမ်းတင်ထားတယ်အဲ့ဒီမှာမြတ်စွာဘုရားကနော်ဗဂရိရွှေအိုးတွေမြုပ်နှံထားတယ်ဆိုတာ
တချင်းချင်းမှာကိုသုံးကျင်လဲသုံးရမယ်သုံးကျင်မှာလဲသုံးရမယ်ကိုသုံးရမယ်လို့အန်ကန်ဒီကံမှာပြောလို့မရမသေးကြဘူးပေါ့နော်လောကီဥစ္စာပစ္စည်းတွေတိမ့်ထားတယ်ဆိုတာအနာဂတ်မှာကိုသေးကြပေါ့သုံးရလိမ့်မယ်ကို့အတွက်အကျိုးရှိလိမ့်မယ်လို့သေးကြပေါ့ပြောလို့မရဘူးဒါလည်းညင်းလို့မရဘူးနော်အခုငါပြောမဲ့ဥစ္စာပစ္စည်းကြီးလေမျိုးရွှေအိုးကြီးလေလုံးမြုပ်မယ်ဆိုရင်တော့အနာဂတ်မှာသေးကြပေါ့အကျိုးကျေးဇူးကိုခံကိုခံစားရလိမ့်မယ်မသေးကြဘူးဆိုတာရှိကိုမရှိဘူးဆိုပြီးတော့အဲ့ဒီမှာမြတ်စွာဘုရားကနာဂရေးနဲ့ပတ်သက်ပြီးတော့ဘုံဘုံတို့နော်ယရမအေးမြန်ဖြစ်တယ်ဆိုလို့ရှိရင်ဒီဒေသနာကအမြဲတမ်းနှလုံးသွင်းတဲ့နာပဲမြုပ်နှံသိမ့်ဆီးထားတဲ့နဲ့ကောင်းမှုရွှေအိုးကြီးလေလုံးနော်ယတ္တဒါနေနတိလေနတန်ယမေနဓမေနသာနိတိသူဏီတောဟောတိအဇေယောအနုဂါမိကောဟုတ်လားနိတိသူဏီတောဟောတိအဋ္ဌိယပရိသတ္တပါနော်ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အကြောင်းအကျိုးကိုမျှော်မြင်ဆင်ခြင်နိုင်တဲ့အမှန်ကန်သိတဲ့ဉာဏ်ရှိတဲ့ပုံကိုယ်တွေဟာရွှေအိုးကြီးလေးလုံးမြုပ်ကြတယ်အဲ့ဒီရွှေအိုးကြီးလေးလုံးကဘာရောယတ္တဒါနေနတိလေနတန်ယမေနဓမေနသာဟုတ်လားဒါနရဲ့တိလရဲ့တန်ယမဆိုတဲ့တမာတိရဲ့ဓမ္မဆိုတဲ့ပညာဟုတ်လားအဲ့ဒီမှာလည်းပဲဒါနသည်ရွှေအိုးတစ်လုံးအနေနဲ့ထိတ်ဆုံးကနေပါနေတာမတွေ့ရဘူးလားတွေ့ရတယ်ဒါစိတ်ဝင်စားစရာစဉ်းစားစရာကောင်းတာလေးကိုဘုံဘုံပြောပြရနော်ဒါနသည်မင်္ဂလာလည်းဖြစ်တယ်ကြည်ပွားခြင်းချမ်းသာခြင်းရဲ့အကြောင်းတရားဒါနသည်ပါရမီလည်းဖြစ်တယ်နိဗ္ဗာန်တည်းဟူသောတစ်ဖက်ကမ်းကိုပို့ဆောင်တတ်သောတရားဒါနသည်နိဓိဆိုတဲ့အနာဂတ်ရေးအတွက်ကိုယ်ကိုတကယ်ချမ်းသာမှုရသည်မဲ့စိတ်ချရတဲ့မြုပ်နှံသိမ့်ဆီးထားအပ်တဲ့ရွှေအိုးတစ်လုံးလည်းဖြစ်တယ်လို့ဒါပြောတာဟုတ်လားအဲ့ဒါဘုံဘုံတို့နောက်ထပ်ထင်ရှားတဲ့စကားလုံးတစ်လုံးရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ပါထေယဆိုတာဘုံဘုံတို့ခရီးသွားပြီဆိုရင်လမ်းမှာစားဖို့တောက်ဖို့ထုတ်သွားတဲ့ရိတ်ခါဒုတ်ပေါ့နောက်အခုခေတ်ကတော့ပိုက်ဆံပဲယူသွားကြတာပေါ့လမ်းမှာကြိုက်တာဝယ်စားလို့ရတာဟုတ်ဟုတ်လားအဲ့ဒါမြတ်စွာဘုရားဒါနနဲ့ပတ်သက်ပြီးတော့နော်ဒါနံတက္ကတသောပါဏံဒါနံပါထေယမုဒ္ဓမံဒါနံဥစုကတံမေကံဒါနံမောက္ခပရံဝရံဒါနနဲ့ပတ်သက်ပြီးတော့အလွန်ထင်ရှားတဲ့ဂါထာတော်လေးဟုတ်လားဒါနံတက္ကတသောပါဏံနော်ပေတယ်ကန်တယ်လှူတယ်တန်းတယ်ဝေတယ်မျှတယ်ဆိုတာနော်နှက်ပြီကိုတက်ဖို့အတွက်စောင်းနှံတစ်ခုဖြစ်တယ်ဟုတ်လားဒါနံပါထေယမုဒ္ဓမံ ਨੇ ဟောတွေ့လာပြီနော်ပါထေယနော်ဒါနဟာအလွန်မွန်မြတ်တဲ့ရိက္ခာဒုတ်တဖွဲ့ဖြစ်တယ်နော်တန်တရားဆိုတာနော်အလွန်ရှည်လျားတဲ့ခရီးရှည်တစ်ခုပဲဟုတ်လားဘဝကလည်းခရီးပါပဲဒါပေမဲ့ဘဝခရီးကဒီဘဝခရီးကတန်တရားခရီးနဲ့နှိုင်းဆိုင်ရင် तू ကအတိုင်းအတာပြလို့ရသေးတယ်ဟုတ်လားမွေးတာနဲ့သေးတာကြာဒါပဲလေဟုတ်လားတန်တရားခရီးဆိုတော့ဒီဘဝပြီးတော့ तू ကဘဝပေါ်မှာပြပြဝဝနားလည်မှုမရှိမချင်းဘုံဘုံတို့ကဘဝခရီးကိုသွားမှာအဲ့လိုဘဝခရီးကိုသွားကြတဲ့ခရီးတွေတွေအတွက်နော်ပေးတယ်ကန်တယ်လှူတယ်တန်းတယ်ဆိုတဲ့ဒီမစ္စရိယတရားကိုတိုက်ဖြတ်ပြီးတော့နော်လှူနိုင်တယ်တန်းနိုင်တယ်ပေးနိုင်တယ်ကန်နိုင်တယ်ဆိုတာအလွန်မွန်မြတ်တဲ့ရိက္ခာတုလို့အဲ့လိုပြောရတယ်ဟုတ်လားဒါကြောင့်ဒါနကိုမွန်မြတ်တဲ့ရိက္ခာတုလို့နားလည်ရမယ်နောက်ပြီးတော့ဟိုတနေ့ကဟောခဲ့တဲ့ဒေသနာအရပြောမစွန်ပါတော့စာဂဒနာဥစ္စာပစ္စည်းဆိုတော့ဟောတယ်နော်အဲ့ဒါညနေကဘုံဘုံကဒီအဘိဓမ္မာကိုလှမ်းကြည့်တဲ့အခါကျတော့ဒီဒါနကမ်းမှာအများကြီးရေးပြထားတာကိုတွေ့ရတယ်အကုန်လုံးပြောဖို့တောင်မဖြစ်နိုင်လောက်အောင်ကျေပြန့်တယ်ပေါ့နော်အဲ့ဒီမှာဘာတွေ့ရတော့ဆိုတော့ဒါနပြုလို့ရှိရင်နော်မြတ်သောအကျင့်ကိုကျင့်သုံးရရောက်တယ်မြတ်သောအကျင့်ကိုကျင့်သုံးကြတဲ့သူတော်ကောင်းကြီးတွေကလည်းပဲဒါနကိုပြုကြတဲ့အတွက်ကြောင့်ဒါနသည်ဗြဟ္မရှိရာတစ်မျိုးဖြစ်တယ်လို့ဒီလိုလည်းပဲဖွင့်ပြတာတွေ့ရတယ်နောက်ပြီးတော့ဒါနကိုနိဒါနတဲ့နိဒါနဆိုတာနော်ပေးတဲ့အရာနော်ချမ်းသာမှုအမျိုးမျိုးနောက်ဆိုနိဗ္ဗာန်ချမ်းသာရဖို့အတွက်အကြောင်းထောက်ပံ့အမျိုးမျိုးကောင်းတာတွေမွန်မြတ်တာတွေကိုပေးတတ်တဲ့သဘာဝရှိလို့ဒါနကိုနိဒါနနော်ပေးကမ်းတတ်သူဆိုတဲ့သဘောမျိုးပေါ့အဲ့ဒီလိုသုံးလုံးပြီးတော့ပြောတာလည်းရှိတယ်။နောက်တန်တရားမှာဒီဒါနပါတဲ့ပုံကိုယ်တွေဟာနော်အလွန်တရားမှာသူတို့အတွက်အားကိုးရာတစ်ခုအနေနဲ့1000တီယာမှီယာကိုသူတို့ဟာရကြတယ်။ဒါနမပါတဲ့ပုံကိုယ်တွေဟာ1000မှီယာတီယာကိုသူတို့ဟာအလွန်ခက်ခဲရင်းရင်းတည်ဆောက်ရတယ်1000မှီယာတီယာရှားရတယ်ပေါ့။ဒါကြောင့်ဒါနကောင်းမှုကိုမဟာပထဝီမြေကြီးနဲ့တူတယ်လို့ဒီလိုလည်းပဲပြောထားတာတွေ့ရတယ်။နောက်ပြီးတော့ဒါနသည်လှေနဲ့လည်းတူတယ်တဲ့။ဆင်းရဲခြင်းရနဲ့ချမ်းသာခြင်းတွေကိုကုခတ်သွားဖို့ဟုတ်လား။လှေနဲ့လည်းတူတယ်တဲ့။ပါရမီဆိုတဲ့စကားလုံးရဲ့အတိတ်ပဲနဲ့ခတ်ဆင်ခြင်းလို့လည်းပြောလို့ရပါတယ်။ဟိုဘကန်းကူးမယ်ပေါ့။ဟုတ်လား။နောက်ထပ်စကားလုံးတစ်လုံးကသင်္ကာမတူရတယ်။
No, simi bima, alun ye yin ne tu ye gong ne le tu e. Tana pu da de so ye. Piso ba mayo tan de ya mayo. No, ye yin mu si de. Tu chow yon ze a te mi si u. Tu ma a kong long a kagai mama. Blue bio madam. Bawa an ine loga an ine chi miso. Kong piso ne luha ye yin a veli. Hola. Teni yam shin lebe. Loa doda moha kili da yan dugu. Piasi nine ne. No yan dugu piasi nine ne suro. Not think I'm not to that. 2 years ago. No, see me be my year in that 2 years ago. Then I got my unit at Kaidama. Lower daughter Moha Kilida Yandu. My gun nine at Dreja. Do 2 years ago, Tilotona. Hola. Now the Kuga. Do think at that Negarade. Gonsu are tea south dare, mu yinele to eat it, Danasura. Hola, I will need a compies on it, long jong yipies on it. Ha, Bebekama Luli Rimishi. No bees on it. Say chare, mew ye de mew. Read a man near Lubama says in a damn shoe. Other way, Danak Amu barre boguri, Danap jure, a legion, Tonyare boguria. No say chale chan nilo yare. Taja do think a dan negaralo, Dilo le bure eat it. Not a cool up a month, Bojan, Elabonso. No, but oh much amyane le do eat it. Not jabon lady, for one of the chaji, monsieur. A long tan shan sent it, and now left moy. Edible ma ba and ye ji, Martin, I'm a shoe. She's a lady down at the Kalili, they be a medina, mulling jan. A long tan shen. Hola. And over Dana Gomu Buni de Chima. Eddie Dana Gomu shen, yes, say sit in a ha. Tan shen it is, send jen it, say it, and ye eddie chima, Michi. Hola. Tajamolo bromach and a let do it. Now a mighty will mean a shoe like this, a mighty shen to other low. Now Dana Gomu Buni de Pinny de Chima. Loba do that moha. Malula at the Anyeji, a mighty old lebe. Tanak Amua, show me I been an agent, a key meaner to eat it. Hola. Now be the Pomodo, di hare, Taleve, Jejan look, chandine, dure, and he look your ashe. Now her tea, her tea, sura, sene dure, sensura, con aji, Tanak Amu pure pogoa. And son lumbu, ah, do my sheet. To say to him, ah, sheet. Now say that, thing any damn you. Ang any damn you, Michi. Hola. At the gay Pomono Dana and McGinney Lude. To be your tire was a home ho, go take him a canzalo yamia, Luigi. Hola. Punize kaidama lebe. Jejem mu, she de, con a she de, bono. Pu being a lebe piso mude in it. Ah she de. Mabizon loda and Pomonoa. Ah noia, ah nea. Yaya piso need a swim, papino. Ah she need. Hola. Show boy say go go no ah she need. Hola, Tayamolo, did I not come up on the beer of Mono? Nanga yada got a little bushi. No, I done that, Demanan Dana, Dana Tabata Daragan, Daddy Napia was I own a mandina mandiza. Babioro, I done that, Demanan Dana. No, Pire Sura, Jain sign needed Ludio down. Shinji donzi, eh? Ah, she, hola, a go noa. Do, new added the boshi. No, Dana Tabata Daragan, Dana, Lonson will be easy. No, Dani na pia wasaya. Dana de aye, chipo is a guy, eddie dea, nem you pshin. Own a mundi, eddie lua, gije, mimia la, eh. Kaima doare, gije, biro. No? Oh, mi mare the bow, shout one. Pia wasa, leve. Do ye a sin ale, a gi lu piuamano, chipo is a guy, pure de sura. A loma, the pelluo, china mu yazi. The pelluo, china mu yazi da, go go go. Mia ma doazi. Darin lazo, no mandi zare. The perluo, cozio, new jala on, loneliness on a she. Hola, Tamudima, Danao, her tea, no, sene do eat it. Now, Wallahaga adaraza, no nem yam jan lo mupo. Hola, how the near bure, such a word he meant by name, me yadana lo mupo, no? Oh, the gay go away, a swanted day. Yadana de coolo. Little mutants are beat up to the other sheet. Pabulo allouti, Pabuno dana, and put the beat up in Yashini. Dilumio, Georgia, the leisure, a jumia loop. You saw Mamma Leve, a jumiare, than the Ama Leve, a jumiare. Now so than they are saying a lumio de, neighbor Chanda, ya on Leve, Archie, a jountian in it, a tall ban, beat it. A dicaro. You saw ban than the Annepiado, Chanda, and the one, neighbor Chandago. No, Yazi delu, Tidana Gomu, Dilau through, Chimuana. Daddy Opomono, Madame Solution. Senior Lilusian, Dana Pugin, say, Paula Mabe. La Pomono, Yenia, Ella Penne, oh.
မဖရတာနဲ့ဖရတာနဲ့မစဉ်းစားမိတာနဲ့စဉ်းစားမိတာနဲ့မတူပါလားစိတ်ထဲမှာပြည့်ကျင်စိတ်ကန့်ကျင်စိတ်လှူကျင်စိတ်တန်းကျင်စိတ်နူးညံ့တဲ့သဘောမတူများရဲ့ပုံမှာမေတ္တာသဘောကရုဏာသဘောဒါတွေကဖြစ်လာတာပေါ့နော်ဒါပေမဲ့ကောင်းမွန်တဲ့အစုံအမနဲ့နောက်ထိတွေ့ခွင့်ရနေတာထိတွေ့နေရတာတကယ်တမ်းကအလွန်အဲ့ဒါလည်းမင်္ဂလာရှိတယ်နောက်ပိုင်းလာမယ်တော့သူကတမတ်တမနာဆိုတာလာရိမ့်မယ်သူ
ดีเดียร์มาลีเนี่ยดีมุมเนี่ยเดี๋ยวจะเอาอย่างลีเนี่ยสาบีลีเนี่ยที่ด้วยกันยานี่มาสิกลีฮะมีเมียมุ่งเนี่ยนุ่งยันเอาละท่านเนี่ยวิ่งตัวอะไรเนี่ยสิกาจันนาเวมีเวชัยมาเลยปะเอาละเอ๋ดาสับไปเนี่ยพี่เด็ดดูเลยอยู่เปียบๆละแล้วพระเจ้าดีด้านนักอมูดีเล่าที่เนาะขันขันนาฮีนับยันยาชีเดตุระวันนี้เจ้าจะอะไรจูสีโลป้าจูสีนะโอ้พิสูบมาจูสีเดตันเดียมาจูสีเดนี่เป็นเช่นนั้นอย่างสิเด็ดเด นับพิสูจน์มาจูสีเดตันเดียมาจูสีเดนี่เป็นเช่นนั้นอย่างสิเด็ดเด็ดนับพิสูจน์มาจูสีเดสุดาอุปมุนุที่หาดีนับดีมีชาวลมยาสวาบยาพิจารณาเรื่องที่หาตัวดังหัวจีจีนยาพิจารณาเนี่ยพมุนุมีจักรนับอยู่บ้าเลยแล้วดานักอมุยเดียที่พิสักค่ะพิสูจน์มาใครดามาเนี่ยชาในเนี่ยจูจีจูผมยาสวาบยาหัวจารุพิจารณาอีมาตลาสุลมยาสวาบยาบาร์เรดูพิจารณาเนี่ยเด็ดมีอาชีพตัวมีดูเชิงกองตระเรียนจวบป่วยเลวเวียขณะเสด็จยามเย็นนัดถ้าอิงอาดันยาอย่างลู่จูรุ
ချင်းကချင်းကိုခံရတယ်။ကောင်းမြတ်တဲ့တဲ့ရင်နေပြန့်နှံ့နေအများကြီးအသူမြတ်တို့ချင်းကောင်းတဲ့ရင်ကျွဲပြီးတော့ပွဲလေဝင်ရေးတယ်။ဟုတ်လားပေးတဲ့ကြမှာရဲရင့်နေခန္ဓာဆဲတော့ရောက်မျက်နှာထံဟာဒါကတော့နောက်ဘဝမှာရမယ်အကျိုးကျေးဇူးပေါ့နော်။အဲဒါကိုကြည်ချင်းအပြင်ပြစ္ဆုတ်ပါမှာအကျိုးကျေးဇူးတွေအများကြီးရှိတယ်ဆိုတော့မသိနိုင်ဘူးလား။သိနိုင်တယ်။တန်တရားမှာအကျိုးရှိတယ်ဆိုတာကျတော့ဘာကိုကြည်ရင်သိနိုင်တော့ပုံမတော်မကြာခဏဟောနေတယ်သူမနာတုတ်တံကိုကြည့်ရင်သိနိုင်တယ်ကောသလမင်းကြီးရဲ့သမီးသူမနာမင်းသမီးတော့သူ့မောင်လေးနှစ်ယောက်နော်ကလေးလေးတွေစကားပြောတတ်တဲ့အွယ်စကားပြောနိုင်တဲ့အွယ်မဟုတ်သေးပဲနဲ့စကားပြောကြတာကြားဘူးတယ်မူလဒီဇလန်းကိုနော်ကတ္တဗမြတ်စွာဘုရားလက်ထက်ကဖြစ်ခဲ့တဲ့ယဟန်နှစ်ပါးဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဒီသွားပြီးတော့ဒီထူးဆန်းတဲ့အကြောင်းအရာကိုဟိုအချင်းခါအကြောင်းပြုပြီးတော့မြတ်စွာဘုရားကိုသူသွားမေးတာလေနော်ဒါနပါတဲ့လူနဲ့ဒါနမပါတဲ့လူတန်တရားမှာတူနိုင်မလားမတူနိုင်ဘူးဒါနပါတဲ့နဲ့နဲ့ဒါနမပါတဲ့နဲ့တန်တရားမှာတူနိုင်မလားမတူနိုင်ဘူးဘာလို့မတူတာတော့အာယုဝဏဒုက္ခယတအာတိပတိယအာယုဆိုတဲ့တတ်တန်းမတူဘူးဒါနပါတဲ့လူဒါနပါတဲ့နဲ့ကဒါနမပါသောလူဒါနမပါသောနဲ့ထက်သာလွန်တယ်ဟုတ်လားဝဏအစင်းဒုက္ခချမ်းသာယတအချမ်းရန်ကြောစောအာတိပတိယအစိုးတရရှိခြင်း၅ချက်ပေါ့နော်ဒါနပါသောပုဂ္ဂိုလ်သည်ဒါနမပါသောပုဂ္ဂိုလ်ထက်ဒီ၅မျိုးမှာတာလွန်ပြီးတော့နော်ကဲနေတယ်ပိုးနေတယ်ပေါ့ဟုတ်လားအဲ့ဒီမှာဆက်ပြီးတော့စိတ်ဝင်စားတဲ့အကောင်းတာကယဟန်ပြုကြပြီဆိုရင်ရောဒါနပါတဲ့ယဟန်နဲ့နောက်ဖြစ်လျာဘဝကဒါနပြုခဲ့တဲ့ယဟန်နဲ့ဒါနမပြုခဲ့တဲ့ယဟန်တူမလားဆိုတော့မတူဘူးတဲ့ဒါနပြုခဲ့တဲ့ယဟန်ကစွမ်းသင်္ကန်းကြောင်းစီပစ္စည်း၄ပါးကိုနော်ရှင်ဖျားသုံးဆောင်တော်မူပါလို့တောင်းပန်ခံရသောအားဖြင့်သာလျင်နော်သူဟာသုံးဆောင်ရတယ်အလွန်ပေါ်များတယ်ပေါ့ဟုတ်လားပြီးရင်ကိုဝင်းကျင်ကပုံကိုယ်ရဲ့ချစ်ခင်မှုမြတ်နိုးမှုကိုရတယ်ဒီသဘောလေးတွေဘုံဘုံတို့နားလည်ထားဖို့လိုတယ်ဒါပါဘုပြောတာတော့တန်တရားမှာဒါနပါသောတတ္တဝါနဲ့ဒါနမပါသောတတ္တဝါမတူကြဘူးဆိုတာကိုပြောပြတာဟုတ်လားဒါကြောင့်ကိုကိုမြင့်မြတ်သွားစေမယ့်ကိုကိုကောင်းမွန်သွားစေမယ့်အကြောင်းတရားတွေကိုကိုကိုတိုင်းပဲဘုံဘုံတို့တွေကကြိုးပမ်းပြီးတော့တိဆောက်ကြရမှာဟုတ်လားဒါကြောင့်ဒါနရဲ့သဘောတဘာဝလေးတွေကိုဒါပြောပြတာပေါ့နော်အဲ့တော့ဒါဒါနနဲ့ပတ်သက်ပြီးတော့ပထမပိုင်းလို့ဆိုကြပါစို့အဲ့လို့ဆိုရင်ဒုတိယပိုင်းဆက်ပြီးတော့ပြောရဒီလောက်မြင့်မြတ်တဲ့ဒါနကောင်းမှုနော်ပြုကျင်စိတ်ပေါ့အောင်ဘုန်းဘုန်းတို့ဘလို့စဉ်းစားမတော့ဘလို့တွေးမတော့ဘလို့ဆင်ခြင်မတော့ဒါလည်းပဲအရေးပါတယ်ဟုတ်လားဒါနကောင်းတယ်လို့ပြောရင်တော့လူတိုင်းလက်ခံတယ်ဒါမှမဟုတ်လုပ်ပါဆိုတဲ့အခါကျတော့တွန့်တိုးနေတာတွေရောမရှိဘူးလားရှိတယ်အဘလို့ဒါနတွေကမပြုတ်ပြစ်နေတာတော့ကောင်းမှန်းသိရနေဘာလို့မပြုတ်ပြစ်နေတာတော့လို့မေးရင်နော်ဥစ္စာပစ္စည်းအပေါ်မှာမက်မောတဲ့လောဘနော်ကိုပေးမဲ့ပုံကိုယ်ရဲ့အပေါ်မှာမကြည်နဲ့တဲ့စိတ်တိုင်းမကြတဲ့ဒေါသဒီနှစ်ချက်ကအဓိကနော်ဒါနကိုတားဆီးနေဟုတ်လားနောက်တစ်ချက်ကလည်းပဲမစ္စရိယတရားပေါ့ဝင်တူတာပေါ့နော်ဟုတ်လားနှမျောတာပေါ့ဟုတ်လားအဲ့ဒါတွေကိုဖုံဖုံတို့တွေရာနော်အကျိုးသင့်အကြောင်းသင့်နော်ဘာကြောင့်ဒီလိုစိတ်တွေဖြစ်တယ်
မြင့်မြတ်တဲ့စိတ်တွေဖြစ်အောင်ဘယ်လိုမျိုးတွေးရမလဲဆိုတာကိုနားလည်ထားရင်ကိုယ့်အကိုဒါနာကောင်းမှုဖြစ်အောင်ထုတ်လုတ်တက်သွားမယ်ပေါ့သဘောပေါက်ရဲ့လားဒါနာအတန်မိုးရှိတဲ့ပစ္စည်းတစ်ခုဆိုရင်ဒီပစ္စည်းလေးကိုယ်စီရထွက်သွားအောင်ဖြစ်သွားအောင်ကိုယ်လုတ်တက်မယ်ပေါ့ဒါဒါနာဖြစ်အောင်ဆင်ကျင်နေဆိုတာနော်ဒါနာကောင်းမှုတစ်ခုဖြစ်ဖို့အတွက်ဘုံဘုံတို့မှာတကယ်တမ်းကဟိုဥစ္စာပစ္စည်းရတယ်ဒီလောက်ကြီးလိုတာတော့မဟုတ်ဘူးမရှိရှိရလုပ်မယ်ဆိုရင် तू อ่ะရတယ်ပေါ့ဟိုမလိုဘူးတော့မဟုတ်လိုပါတယ်ဒါပေမဲ့သူ့ထက်ပိုပြီးတော့အရေးကြီးလိုအပ်တာကတရာတရားပေါ့နော်ကိုလှူခြင်းတန်းခြင်းနဲ့စိတ်လှူခြင်းတန်းခြင်းနဲ့စိတ်ပေးခြင်းကမ်းခြင်းနဲ့စိတ်ကတကယ်လိုအပ်တာအဲ့ဒါမရှိရင်ကျန်တာဘာရှိရှိအလုံးမဖြစ်ဘူးအဲ့ဒါရှိလို့ရှိရင်ကျန်တဲ့ဥစ္စာမရှိရှိရလုပ်လို့ရသေးတယ်သဘောပေါက်ရဲ့လားဒါကြောင့်မလို့ကိုစိတ်ကလေးကိုဒီမှန်မှန်ကန်ကန်စဉ်းစားဆင်ခြင်ပြီးတော့ယောနိတောမနတိကာရဥသိပြီးတော့ဒါနာကောင်းမှုဖြစ်အောင်စဉ်းစားဆင်ခြင်မယ်ဆိုရင်ဒါနာကောင်းမှုဟာဖြစ်လာမှာပဲဟုတ်လားခုနကတည်းကဒါနာရဲ့အကျိုးကျေးဇူးတွေကိုစဉ်းစားဆင်ခြင်ခြင်းအဖြစ်လည်းပဲဒါနာကောင်းမှုဖြစ်နိုင်တယ်ဒါကိုလည်းတစ်ချက်နားလည်ရမယ်နော်နောက်တစ်ချက်ကဒီမှာဘုံဘုံစာထဲမှာသူတို့ပြောထားတာလေးဒီပစ္စည်းဥစ္စာရဲ့အပြစ်အနာစာပိုင်ဆိုင်မှုရဲ့အပြစ်အနာစာကိုလည်းပဲဆင်ခြင်ပေးရမယ်တဲ့ကိုကဒီပစ္စည်းရဲ့ပုံမှာတွေ့တာနေလို့မမောနေလို့ဒီပစ္စည်းနဲ့ပတ်သက်ပြီးတော့နှမျောနေလို့မပေးချင်တာဩအဲ့တော့ကို Twitter မှာမွန်နေတဲ့အရာကြီးကတကယ်တကယ်အလွန်အမင်းကြီးတန်ဖိုးရှိတဲ့အရာကြီးမဟုတ်ဘူးလို့ဒီဟာကိုစွန့်လွတ်ခြင်းကသာနဲ့ဒါထက်ပိုပြီးတော့တန်ဖိုးရှိတယ်လို့စွန့်လွတ်ခြင်းရဲ့တန်ဖိုးနဲ့ပိုင်ဆိုင်ခြင်းရဲ့အပြစ်ကိုဘုံဘုံတို့ရှင်တွဲပြီးတော့စဉ်းစားဆင်ခြင်ကြည့်ရမယ်ပေါ့အဲ့တော့ပစ္စည်းဥစ္စာရဲ့အပြစ်နာစာကိုသူအများကြီးပြောထားတာရှိတယ်နော်ရှားတုံးဖွေးတုံးကလည်းလောဘဒေါသနဲ့ရင်းပြီးတော့ရှားရတယ်ရထားပြီးတင်ထားပြီးဆိုတော့လည်းပဲဘာတွေနဲ့ပဲတင်ထားတာတော့လောဘဒေါသနဲ့ပဲတင်ရတာပဲဟုတ်လားတေချာစဉ်းစားကြည့်သူတို့ရဲ့ပုံမှာပိုင်ဆိုင်မှုနဲ့တွေးနေရတာပူလောင်မှုဟာအထိုက်အလျောက်ရှိကိုရှိတယ်နော်ဒီပိုင်ဆိုင်မှုကိုအနှောင့်အယှက်ပေးမဲ့အရာလည်းပဲတစ်ခါမဟုတ်တစ်ခါတွေးတာပဲအဲ့လိုတွေးပြီဆိုလို့ရှိရင်ကိုယ့်စိတ်ထဲမှာဘယ်လိုနေတော့ဆင်းရဲတယ်ပူလောင်တယ်နော်တကယ်လို့အနှောင့်အယှက်မတွေးသေးဘူးဆိုရင်လည်းဘာအနှောင့်အယှက်များတွေးမလားပြင်းပြင်းပျက်စီးသွားမလားဆိုပြီးတော့တွေးမိတိုင်းစိုးရင်ရတာတွေလည်းရှိတယ်ဟုတ်လားဒါပစ္စုပန်မှာဘယ်လိုမှဘုံဘုံတို့ညင်းလို့မရတဲ့ပိုင်ဆိုင်မှုရဲ့အပြစ်တွေလို့ပြောရင်မရဘူးလားရရနော်ဒီမကောင်းတဲ့စိတ်တွေ့တာတဲ့စိတ်နဲ့တကယ်လို့မြန်သေးသွားမယ်ဆိုရင်ဟောဘလို့နေမလို့တန်တရားမှာပိုးပြီးတော့ဒါမှဆိုးတဲ့အနေထားတည်းရကိုဒီပစ္စည်းဥစ္စာဒီဟူသောအကြောင်းတရားမကင်းတဲ့အနေထားကနေအကျိုးကျေးဇူးပြုတ်လိုက်တဲ့အတွက်ကြောင့်ဘုံဘုံတို့မကောင်းတဲ့ဘဝကိုရောက်မသွားနိုင်ဘူးလားရောက်သွားနိုင်တယ်ဟုတ်လားဒါကြောင့်ဥစ္စာပစ္စည်းဆိုတာကနော်ကိုထင်းတဲ့လောက်ကြီးနော်အဖက်ဖက်ကကောင်းနေတာမဟုတ်ဘူးဆိုတာကိုနားလည်ပြီးတော့နော်သူ့ကိုစွန့်လွတ်ခြင်းကသူ့ထက်သာလွန်တဲ့နော်ကောင်းမြတ်မှုဖြစ်တယ်ဆိုတာကိုဘုံဘုံတို့တွေးကြည့်ရင်အဲ့ဒါပေးလို့စိတ်ထက်သန်လာနိုင်တယ်ပေါ့ဟုတ်လားနောက်ပြီးတော့ဗါဆက်ပြောတာတော့ဟိုပြောတာတွေကတော့အများကြီးပဲဘုံဘုံကဒီမှာပြောစရာကောင်းတာလေးတွေဟိုကောင်းထုတ်ချက်ကလေးချပြီးတော့မှတ်ထားတယ်ပေါ့နော်တပါပြောတော့ဆိုတော့ဟိုတခါတလေမှာကို့မှာလှူစရာလည်းရှိတယ်အလူကံပုံကောလည်းရှိတယ်နော်ဒါပေမဲ့မလှူခြင်းလို့မလှူလူကျင်တဲ့စိတ်ပျောက်ဆုံးနေတာပေါ့နော်အဲ့ဒီလူကျင်တဲ့စိတ်ပျောက်ဆုံးနေလို့ရှင်ဩဒါကို့အတွက်အကျိုးရှိမဲ့ကိစ္စကိုကို့စိတ်ကမလုချင်တာဒါငါစိတ်ကငါ့ကိုလှည့်စားနေတယ်လှည့်စားမှုကြီးပါလားအဲ့လိုနားလေရမေးတဲ့အဲ့လိုလူကျင်စိတ်နဲလို့ရှိရင်သူဘယ်လိုစဉ်းစားခိုင်းလဲဆိုတော့ဩဒီလူကျင်စိတ်မရှိတာတန်တရာတုံးကလည်းငါလှူတဲ့တန်းတဲ့အခြေအနေနဲခဲ့လို့ဝါသနာအထုံနဲခဲ့လို့နှမျိုးတဲ့ဓာတ်တွေပဲများနေလို့ဒီနှမျိုးသားကြီးကပဲရှေ့ကထွက်လာဟုတ်လားပြေးမယ်ကမ်းမယ်ဆိုတဲ့အလေးအကျင့်တွေပြေးမယ်ကမ်းတဲ့အလေးအကျင့်တွေများခဲ့တယ်အခုလည်းပဲနော်အလူခံတွေ့လာပြီးအလူအပ်နေတဲ့လူတွေ့လာပြီးကိုယ်မှလည်းပြေးတယ်အရင်သိချင်းပြေးကျင်တဲ့စိတ်တန်းဖြစ်လာမှာအခုတန်းပြင်မဖြစ်ဘူးဆိုတာတစ်ချိန်လုံးကလည်းပါတော့လှူခြင်းလှူခဲ့တန်းခဲ့တဲ့အနေဒါနဲခဲ့လို့ဒီစိတ်ကောင်းလေးတွေနဲခဲ့လို့ဆိုတာဘုံဘုံတို့သိနိုင်တယ်ဒါကြောင့်မို့လို့ဒီလိုအသိဉာဏ်ရှိတဲ့ဘဝလေးမှာငါဒီကောင်းတဲ့အလေးအကျင့်လေးကိုအခုလည်းပဲကောင်းတော့နောက်လည်းပဲပို့ပြီးတော့ကောင်းတဲ့ကောင်းတဲ့အထုံတွေဝါသနာတွေမြင့်မြတ်မှုတွေပါသွားအောင်ငါလုပ်မယ်လို့အဲ့လိုမျိုးစဉ်းစားတဲ့နေတဲ့နော်လူချင်းစိတ်နဲလို့ရှိရင်ဟုတ်လားပြီးတော့သူကဘာပြောလဲဆိုတော့တခါတလေကျတော့အလှူခံရှိတယ်နော်လူချင်းစိတ်ကလည်းရှိတယ်ဒါပေမဲ့လှူစရာကိုမရှိတာလည်းရှိသေးတယ်တဲ့ကဲဒါလည်းလက်တွေ့ကြတဲ့စကားလုံးတွေပဲနော်လှူစရာမရှိဘူးအဲ့လိုဆိုလို့ရှိရင်သူကဘလို့စဉ်းစားရမှာတော့အော်ငါလှူစရာမရှိဘူးရှားပါနေတယ်ရှားပါခြင်းမှလည်းအကြောင်းရှိတယ်မြတ်စွာဘုရားတော့တိတော်မူမြင်တော်မူလို့ဟောထားတယ်လူတွေကတော့ဘယ်အတိုင်းတားထိယုံမလဲတော့မသိဘူး
မြတ်စွာဘုရားတော့မစ္စရိယများလို့လောဘအာကြီးခဲ့တဲ့လူတွေနဲတာဟိုပိုင်ဆိုင်မှုနဲတာပဲလို့အဲ့လိုဟောတာပဲဒါအတိတ်အာကြီးတဲ့အကြောင်းတရားတစ်ခုပေါ့နော်ပြစ္ဆုတ်ပံမှာမရှာတဲ့မဖွေတဲ့လို့နော်ညံနေလို့လုံလဝရိယနဲလို့အိုင်ဆိုင်မှုနဲတာတွေကလည်းအများကြီးရှိတယ်အဲ့ဒါလည်းမြတ်စွာဘုရားဟောတာပါပဲနော်လုံလဝရိယမရှိရင်ပြစ္စည်းဥစ္စာနွမ်းပါမယ်လို့အတိအလင်းဟောတတ်တာပဲနော်ရှာရင်တော့ရမှာပဲဒါပေမဲ့အတိတ်ကံကအာကြီးတဲ့ဒါနကောင်းမှုပြုမယ်ဆိုရင်နည်းနည်းရှာများများရဟာများများရှာရင်အတိုင်းအဆမရှိရအဲ့လိုမျိုးသူကဖြစ်တာနော်ကံတရားကိုဖုံဖုံတို့မျက်ကွယ်ပြုထားလို့မရအဲ့ဒီကြတော့ तू ကမရှိလို့ရှင် तू ဘယ်လိုစဉ်းစားရမှာတော့ဩငါမလူငယ်မတန်းငယ်လို့ဟုတ်လားမစ္စရိယတတ်တွေအားများလို့ငါမှဒီလိုဖြစ်နေတာအဲ့တော့မရှိရှိတာလေးရှာပြီးတော့မဖြစ်ဖြစ်တဲ့နီးလေးနဲ့ဘလိုလေးမြန်ခွဲပြီးတော့လှူရမလဲဆိုတာမျိုးကိုစဉ်းစားတဲ့လုံးဝကြီးဘာမှလှူစရာမရှိလောက်အောင်ကြီးကတော့ဖြစ်ခဲပါတယ်တကယ်တမ်းကတွေးကြည့်မယ်ဆိုရင်လေအဲ့ပေးလို့တဲ့စိတ်လှူလို့တန်းလို့တဲ့စိတ်ကိုဘလိုအခြေအနေမျိုးနဲ့ပဲတွေ့တွေ့ဖြစ်အောင်စဉ်းစားကြည့်တဲ့နည်းပေါ့နော်ပြီးတော့သူပြောတာလေးတစ်ခုဒီတဏ္ဍာကောင်းမှုကိုလှုပ်ချင်တဲ့စိတ်တွေနေနေတယ်အခွင့်အလန်းရှိနေပါလေနဲ့နော်အကြောင်းတင်နေပါလေနဲ့မလှုပ်ချင်ဘူးဆိုရင်သူတော်ကောင်းကြီးတွေမြင်လို့တဲ့ဒီဒါနကောင်းမှုမှာငါရဲ့စိတ်ဟာဘယ်သောအခါကာလမှမပြောင်းမွေနိုင်မှမလို့နော်ဒီကောင်းမှုမှာငါဘယ်တော့မှမပြန်စိတ်ပါလက်ပါလှုပ်ပြီးတော့ပျော်ပြီးတော့ဟုတ်လားဒီကောင်းမှုတကယ်တမ်းကပြောရရင်ဘုံဘုံတို့လည်းပေးဘူးတာပဲအခုတရားနာနေတဲ့လူလည်းပေးဘူးတာပေးရတာတကယ်တမ်းပျော်စရာကောင်းတာတော့အမှန်ပဲစိတ်ပါလက်ပါပေးရတယ်ဆိုရင်တကယ်ပျော်စရာကောင်းတယ်စိတ်ထဲမှာချမ်းသာမှုရှိဟုတ်လားကြောက်လို့ပေးရတယ်အားနာလို့ပေးရတယ်အဲ့အဲ့အဲ့တဲ့ဘိုင်းတကန်နာဟုတ်လားအဲ့ဒါဆိုရင်တော့တခါတလေဆင်းရဲတာပေါ့နော်ဟုတ်လားအင်းဒါပေမဲ့တကယ်ကိုစိတ်ပါလက်ပါနော်ညံနေရှင်ပြီးတော့နော်မြစ်တာတွေယူဖိတ်ပြီးတော့တကယ်ပေးရတယ်ဆိုရင်သူကပါတော့အလွန်ချမ်းသာတယ်ပေါ့ဟုတ်လားအင်းအဲ့ဒီလိုမျိုးချမ်းသာခဲ့ဘူးပါလေနဲ့အဲ့ဒီချမ်းသာကိုဘုံဘုံတို့ရဲ့စိတ်ကထပ်ပြီးတော့မပျော်မွေ့နိုင်ပြန်ဘူးဟုတ်လားဒါပါလေအလေးအကျင့်နေလို့ပေါ့နော်ဒါကြောင့်မလို့သူတော်ကောင်းတွေမျက်နိုးတဲ့အင်းဒါနာကောင်းမှုမှာငါရဲ့စိတ်ဟာဘယ်ခါကာလမှမြန်ပြုံးမွေ့နိုင်မှမလို့လို့စဉ်းစားရပြီတဲ့ဟုတ်လားနောက်ပြီးတစ်ခုရှိတာကဟိုဘုံဘုံတို့ဟိုမရှိလို့ကိုယ်စိတ်ထဲမှာနော်လှူပြည့်အောင်စဉ်းစားတဲ့နေရာမှာအင်းတစ်ချိန်တုန်းကငါမစ္စရိယတက်တွေအားကြီးလို့ဟိုပစ္စည်းဥစ္စာနွမ်းပါတဲ့အနေအထားမျိုးကိုရောက်တာဆိုတဲ့စကားလေးနဲ့ဆက်ဆက်ပြီးတော့ပြောစရာလေးဘုံဘုံမှတ်ထားတယ်အဲ့ဒါဘာလို့ဆိုတော့အိုးတုံးကတော့ပြောဥပါတယ်အခုအဲ့ဒါလေးကိုမပြောဖြစ်တာနည်းနည်းကြာနေပြီဘုံဘုံတို့သလယတနာဝကသံယုတ်ပါဠိတော်ထဲမှာကုလတုတ်တန်ဆိုတာရှိတယ်။နော်။အဲ့ဒီမှာဘုံဘုံတို့ဟောနိဂန္ဓနာတ္တဗုဒ္ဓဆိုတဲ့ဆရာကြီးကခိုင်းလို့နော်အတိဗန္ဓကနော်ရွာကြီးရဲ့သားမြတ်စွာဘုရားဒီလာပြီးတော့မေခွန်းတစ်ခုလာမေး။မြတ်စွာဘုရားအဲ့ဒီနာလန္ဒရောက်တော့အဲ့ဒီအချိန်တုန်းကအဲ့ဒီနာလန္ဒမှာဟောစာဝတ်နေကြီးကအတော့ကိုခက်ခဲနေတယ်ကြက်တဲနေတယ်။အကုန်လုံးငတ်မွတ်တဲ့ဘေးဆိုင်ရောက်နေတဲ့သဘောမျိုးဖြစ်နေ။နော်ယဟန်နေတော်မှာမဲချပြီးတော့နော်ရက်တည်နေရတဲ့သဘောအဲ့လိုမျိုးဖြစ်တဲ့အခါကျတော့အဲ့ဒီနိဂန္ဓနာတ္တဗုဒ္ဓဟာအကွက်တွေ့ပြီဆိုပြီးတော့မြတ်စွာဘုရားကိုနှိတ်ကုတ်ဖို့ပေါ့လေ။အဲ့ဒီသူ့ရဲ့တပည့်ဖြစ်တဲ့ရွာတကြီးကိုမင်းယဟန်ဂေါတမကြီးကိုသွားပြီးတော့ဝါဒတင်ကြီးတေချာပေါ့မင်းနိုင်လိမ့်မယ်။အဲ့ဒါဆိုရင်မင်းနာမည်ကြီးမယ်။ဟာဘလို့ဝါဒတင်ရမှာတော့ဒီလောက်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ကြီးကို तू ဘလို့ဝါဒတင်နိုင်မလို့ဆိုတော့ तू သင်ပေးတာပေါ့။ယဟန်ဂေါတမဟာတတ္တဝါတွေရဲ့အပေါ်မှာနော်တဏှာချင်းကိုချီးမွမ်းတယ်စောင့်ရှောက်ချင်းကိုချီးမွမ်းတယ်ငဲ့ညာချင်းကိုချီးမွမ်းတယ်လို့ကြားဘူးတယ်အဲ့ဒါမေးသူ့ကိုအရှင်ဘုရားတတ္တဝါတွေအပေါ်မှာတဏှာချင်းစောင့်ရှောက်ချင်းငဲ့ညာချင်းတွေကိုအရှင်ဘုရားချီးမွမ်းတယ်မို့လားအေးချီးမွမ်းတယ်လို့သူဖြေလိုက်မယ်နော်မြတ်စွာဘုရားအချင်းချင်းတဏှာတာကိုသဘောကျတယ်အချင်းချင်းစောင့်ရှောက်တာကိုသဘောကျတယ်အချင်းချင်းငဲ့ညာရတာကိုမြတ်စွာဘုရားချီးမွမ်းတယ်အဲ့ဒီစကလုံးလေးတွေလည်းဘုံဘုံကကြိုက်တာပဲနော်တဏှာချင်းစောင့်ရှောက်ချင်းငဲ့ညာချင်းကိုမြတ်စွာဘုရားဗားတဲ့တော့ချီးမွမ်းနေတဲ့ဒါကောင်းတဲ့အလုပ်လို့ချီးမွမ်းနေတဲ့ဟုတ်လားအဲ့ဒါလို့ဆိုရင်အေးအဲ့ဒါလို့ငါတတ္တဝါတွေပေါ်မှာတနာတယ်ချီးငဲ့ညာတယ်စောင့်ရှောက်တယ်ဆိုလို့ရှိရင်ဒီလိုဒုဗိကန္တရကကနော်ငတ်မွတ်တဲ့ဘေးနော်ခေတ်ကာလအခြေအနေမကောင်းတဲ့အချိန်မှာနောက်ပါယဟန်မောင်များစွာနဲ့လာတာဟာတတ္တဝါတွေကိုတနာရစောင့်ရှောက်ရငဲ့ညာရဘယ်လိုလုပ်ရောက်မလို့အရှင်ဘုရားအပြောတစ်မျိုးအလုပ်တစ်မျိုးအဲ့ဒီလိုမျိုးမင်းပြောတဲ့အဲ့ဒါဆိုလို့ရှိရင်ယဟန်ကောရမဟာဒီပြည့်တနာကိုသူမထွေးနိုင်မအံ့နိုင်ဟုတ်လားတကယ်ကိုပဲမင်းနိုင်လိမ့်မယ်အဲ့ဒီဝါဒတင်တဲ့ပွဲမှာဆိုတော့အာသဘောကျပြီးတော့မြတ်စွာဘုရားကိုသွားပြီးတော့အဲ့ဒီပြည့်တနာသွားမေးတာဟုတ်လားအဲ့လိုမြတ်စွာဘုရားကိုရှောက်တယ်နော်တနာချင်းဆောင်ရှောက်ချင်းငဲ့ညာချင်းကိုမြတ်စွာဘုရားချီးမွမ်းပါသလားအေးငါချီးမွမ်းတယ်အဲ့လိုဆိုရင်ဘာဖြစ်လို့ဒီဒုဗိကန္တရက
နော်စိုက်နေတဲ့စာရေးသားရှားပါနေတဲ့အခြေအနေမျိုးမှာလာရတာတော့အဲ့တော့မြတ်စွာဘုရားအေးတဲ့အခုသူနဲ့စကားပြောနေတုန်းမှာပဲမြတ်စွာဘုရားပုပ္ပိနိဝတ္တန်ဒုသတိအပင်ကျင်နဲ့ပြီးခဲ့တဲ့60တကဘာကိုညံနဲ့စဉ်းစားလိုက်တယ်ကြည့်လိုက်တယ်နောက်ပြန်ကြည့်လိုက်တယ်ဟုတ်လားဒီစွန်းတယောက်မှဟင်းတစွန်းကိုလှူလို့မွေးသွားတဲ့လူငါတယောက်မှမတွေ့ဘူးတဲ့တယောက်မှရှာလို့မတွေ့ဘူးနော်တကယ်စိတ်ကောင်းစေနာကောင်းနဲ့မှန်မှန်ကန်ကန်နီးမှန်လမ်းမှာလှူလို့တန်းလို့ဆင်းရဲတဲ့လူဆိုတာလောကမှာတကယ်တမ်းကမရှိဘူးရဲ့ဟုတ်လားအဲ့ဒါမျက်စွာပဲအဲ့လိုပြောတာနော်ဒီစွန်းတယောက်မှဟင်းလေးတစွန်းဒါလေးကိုလှူလို့မွေးသွားတဲ့လူဆိုတာမရှိဘူးတဲ့တကယ်စင်စစ်ဒီလောကမှာကြီးပွားနေတဲ့ချမ်းသာနေတဲ့ဆိုတဲ့ပုံကိုယ်တွေဟာဒီလှူလို့တန်းလို့ပေးလို့ကန်းလို့ကြီးပွားချမ်းသာကြတာကြီးပဲတဲ့အဲ့ဒီမှာမျက်စွာပဲပြည့်စုံပြောတယ်နော်ပေးကန်းလှူဒန်းခြင်းကြောင့်ကြီးပွားနေတာချမ်းသာနေတာကိုငါတွေ့ရတယ်မှန်ကန်မှုသစ္စာတရားကြောင့်ကြီးပွားနေတာချမ်းသာနေတာငါတွေ့ရတယ်။နော်ကိုကျင့်တရားကောင်းမွန်မှုဖြောင့်မတ်မှုယူသားမှုကြောင့်နော်ကြီးပွားနေတာချမ်းသာနေတာငါတွေ့ရတယ်တဲ့။ဟုတ်လား။အဲ့ဒီမှာမြတ်စွာဘုရားပစ္စည်းဥစ္စာနော်ပစ္စည်းချင်းအကြောင်းတရား၈မျိုးအဲ့ဒီမှာမြတ်စွာဘုရားဟောတယ်။အဲ့တော့ပြောချင်တာကဘာလဲ။လှူလို့တန်းလို့ပေးလို့ကမ်းလို့နော်ပျက်စီးသွားတယ်ဆင်းရဲသွားတယ်ဆိုတာတကယ်တမ်းကမရှိဘူး။တချို့ဆိုရင်အလွန်မှတရာတရားထက်တန်တဲ့အတွက်ကြောင့်စေရနာကအလွန်မှထက်တန်တဲ့အတွက်ကြောင့်เนาะဒီဘဝပြီးသည့်အထိမစောင့်တော့ဘဲနဲ့အဲ့ဒီဒါနစေရနာအဲ့ဒီကောင်းမှုအဲ့ဒီစိတ်ဓာတ်ကเนาะအလွန်ကြီးတဲ့အတွက်ကြောင့်ဒီဘဝမသေးခင်ပါကိုပဲเนาะဒိဋ္ဌဓမ္မဝေဒနိယကံအနေနဲ့ကောင်းကျိုးချမ်းသာအမျိုးမျိုးကိုပေးတာရှိတယ်။ဟိုတုန်းကဘုံဘုံတရားထဲမှာထည့်ပြီးတော့ဟောဘူးတယ်။ဟိုဆရာစာရေးဆရာကြီးပေရင်ဆရာကြီးဆရာစန္ဒရဆိုတာရှိတယ်ဟိုတုန်းကเนาะသူ့ဘဝအတွေ့အကြုံကိုရေးထားတာဒီစာအုပ်ကတော်တော်လေးနာမည်ကြီးပါတယ်ဆရာစန္ဒရဆိုတာသူတော်ကောင်းကြီးပါပဲသူလည်းပဲအဲသူရေးထားတာတွေထဲမှာတော်တော်မှတ်သားစရာသူ့ဘဝအတွေ့အကြုံတွေပေါ့နော်အဲ့ဒီမှာသူဒါနာကောင်းမှုနဲ့ပတ်သက်ပြီးတော့သူလက်တွေ့ကိုသူပြောရတယ်နော်ဟိုဒီသားစီဘက်မှာဟိုဥကျော်ဇံတော်ဦးလို့ထင်ပါရဲ့ဘုံဘုံဒီဓမ္မစီရဆရာကြီးဦးထေးလိုင်ရေးတဲ့ဓမ္မဒုဒ္ဒစာအုပ်ထဲမှာတော့အတိအကျပါတယ်ဟုတ်လားအဲ့တော့သူကဒီရွာထဲမှာနော်တမင်းချက်စရာဆံမရှိဘူးဆိုလာယူလက်။နော်စီမရှိဘူးဆိုလာယူလက်။အဲ့တော့ဆံတောင်းနဲ့ထည့်ထားတယ်၊စီယိုအိုးနဲ့ထည့်ထားတယ်။နော်အဲ့တရက်မဟုတ်ဘူးအမြဲတမ်း။တကယ်ချက်စရာမရှိရင်အဲ့ရွာတဲ့လူတွေဘယ်တော့မှတမင်းမချက်ရဘူးဆိုတာမရှိဘူး။သူအဲ့လိုလှူတာအမြဲတမ်း။အဲ့ဒါနှစ်ပေါင်းများစွာကြာလာတဲ့အခါကျတော့တနေ့မှအဲ့ဒီစီအိုကြီးကအလိုလိုဝေးကြတာကိုတကယ်အံ့ဩစရာတွေ့ရတယ်ပေါ့နော်။ပြီးတော့သူနောက်ထပ်တစ်ခုရေးထားတဲ့ခုကဟိုဟင်္ဒရာတက္ကမကြီးတယောက်အကြောင်းကိုရေးတာအဲ့တုန်းကဆန်တော်တော်ရှားတာကိုဆန်ရှားတဲ့အခါကျတော့ဒီသီလရှင်တွေဘာတွေဆိုတချို့ဒုက္ခရောက်တာရှိတော့အဲ့ဒီတက္ကမကြီးကညက်နေစာသူမစားဘူးတဲ့သူ့အတွက်ညက်နေစာကိုခြံထားတယ်ပေါ့နော်သူညက်နေစာဘူးတဝက်လောက်ကုန်မှဆိုတော့အဲ့ဒီဘူးတဝက်သူအမြဲတမ်းခြံထားတယ်အဲ့ဒါတွေအကုန်စုပြီးတော့သီလရှင်တွေကိုသူလှူတယ်တဲ့အလွန်ပီတိဖြစ်တယ်ပေါ့နော်ဒါအလွန်အံ့ဩစရာကောင်းတဲ့နော်တကယ်တမ်းရှိတာလည်းမဟုတ်ဘူးဒါပေမဲ့ကိုစားမဲ့အစာအစာကိုမစားဘဲနဲ့တောင်သူတို့လှူနိုင်တာပေါ့နော်တကယ်တရားတရားကောင်းလာပြီတကယ်ဒါနကိုပြုကျင်လာပြီတန်ဖိုးထားလာပြီဆိုတော့လှုပ်တာပဲသူကတရားတရားထက်လာရင်တားလို့မရဘူးအခုဘုံဘုံတော့အဲ့လောက်ဘယ်သူမှမခဲရင်မှုရေဟုတ်လားလှူကျင်နေဆိုခွဲဝေပြီးတော့လှူမယ်ဆိုရင်အရန်သင့်ရှိနေတာများပါလေကိုယ်တိုင်းတားလေးနဲ့ကိုပေါ့နော်အဲ့တော့အဒီအလူကိစ္စမဖြစ်တာပေးတာကန်းတာဘာလို့မဖြစ်တာလဲလို့မေးရင်တစ်လုံးနဲ့ပဲနှစ်မျိုးလို့ပဲဒါပဲဟုတ်တယ်မဟုတ်လားအင်းအဲ့ဒါကိုပြောတာเนาะဒါကြောင့်မလို့လှူလို့ဆင်းရဲသွားတယ်ဆိုတာမရှိဘူးလှူလို့ချမ်းသာတယ်ဆိုတာပဲရှိတယ်เนาะဒါမျိုးဆိုဖရဲကိုတော်တိုင်းအဲ့တိုင်းလည်းဟောထားတာဟုတ်လားဆက်ပြီးတော့သူဟာဒီမှာစိတ်ဝင်စားတဲ့ကောင်းတာလေးတွေပြောထားတယ်အဲတစုံတစ်ယောက်ကတောင်းလာပြီဆိုရင်ပြီးကျင်စိတ်ပေါက်အောင်စဉ်းစားပုံစဉ်းစားနေဘုံဘုံတော့များသောအဖြစ်လာတောင်းပြီဆိုရင်တော့မကြိုက်တာများเนาะပြီးရင်ကောင်းတောင်းရင်ပုံဆိုတဲ့စကားကလည်းရှိသေးတာဟုတ်တခါလေးအဲ့ဒါလည်းလက်သုံးထားပြီးတော့တောင်းရင်ဘာဖြစ်တော့တာတော့စေကသိပြီးတော့မကြိုက်ချင်ဘူးပေါ့နော်အမှန်ဆိုလို့ရှိရင်တောင်းလာတယ်ဆိုလို့ရှိရင် तू ဘယ်လိုစဉ်းစားသင့်လဲတဲ့အော်သူ့ရဲ့လိုအပ်ချက်ကိုပြပြီးတော့တောင်းငါ့ကိုလာတောင်းတာဆိုတာဒါနည်းနည်းနော်နော်ခင်မင်မှုယဉ်နီးမှုမဟုတ်ဘူးဒါငါ့ကိုအကျွမ်းဝင်လို့နော်လာပြီးတော့တောင်းတာဆိုတော့ဝမ်းမြောက်ဝမ်းသာပေးလိုက်သင့်တယ်တဲ့လာတောင်းတယ်ဆိုလို့ရှိဟုတ်လားအဲပြီးတော့ तू ကတောင်းတဲ့လူအနေအထားတွေပေါ်မှာကြည့်ပြီးတော့ပေးကျင်သေးပေါက်အောင်သူစဉ်းစားပုံနဲ့သူကပြောထားသေးတယ်။အဲ့ဒါဘာလို့ဆိုတော့ဟောချစ်တဲ့သူကတောင်းလို့ရှိရင်ဝမ်းမြောက်ဝမ်းသာပေးလိုက်ပါမို့
อ่ามันชิมมันมองดูว่าตาวมันสูงเลยใช่อ่าตาวน่ะตาวน่ะเอาไปเลยไปเหี้ยสูงเลยใช่ไม่สวยเพี้ยตัวไหนยินดีตัวเลยดีเบี้ยยูเกี่ยสามไม่สวยเพี้ยเด็ดเด็ดวะเนาะแต่ว่าไม่สวยยานไหนเนี่ยสูงเลยไปว่าเลยมองในลู่ยันตัวตาวมันสวยปูตองไปเลยเด่นเนาะตัวตาวมีสูงเลยกว่าสามปีแล้วตัวยามาน่ะวะตัวยากูบอกมาสูงมีนี่ได้รู้เนาะเพี้ยปีแล้วล่าอะไรที่เกิดอะไรก็เขาจะมองละแต่จะมองในลู่ตาวลู่ใช่หัวมีวันตาโก้อ๋อ ที่มองดีมือดีจีดว่ามาเป็นสูบีโร่นอกกงลงตู้ไปแล้วกองกู้ไปแล้วกองไปเดินเนี่ยบ่เนาะแต่เมื่อตอนนี้ลู่ดีสีลาโลชินเอ้าเมื่อตอนเมื่อเนี่ยตอนไปเดินนะตอนลาเรื่อยปุ๊บบีโร่หัวมีวันตาไปเดินเนี่ยรีเดมาร์ตัวมีอายุยี่ปีอะไรโอ้ตอนลาเรื่อยสูบีโร่กูจะน่ากังวลผิวพรรณเนาะแต่ตรงอะไรยาวเดินยองไปอะไรยาวเดินที่เกิดดังบุษย์เดียร์จะน่าจะคุยยาวลูกเบิดลูมิวแต่ไม่ช่วยยาดองยาวเดียร์สูบีโร่ที่พ่อมิวเนี่ยจีดูเดิน
မှဒီလိုအတွေးလေးတွေကသဘာဝကျမှာနော်ဟုတ်လားပေးချင်တဲ့စိတ်မရှိဘူးအလုံးကိုနှမျောနေရဆိုရင်တော့ဘလို့တရားဟောလို့မှပေးချင်တဲ့စိတ်ကထွက်လာမှာမဟုတ်ဘူးဟုတ်လားအင်းဒါအခြေခံလေးရလဲလိုသေးတာပေါ့ဟုတ်လားဒါကြောင့်မလို့ဘုံဘုံတို့ပေးဖို့အတွက်ဤမျိုးစုံနဲ့စဉ်းစားတဲ့ရမယ်ပေါ့နော်ပြီးတော့စားရရလာတဲ့အကြောင်းအရာလေးကိုအဲ့ဒီထဲမှာပြောထားတာတခုတွေးရတယ်အများစုကကုန်မှကြောက်လို့ငတ်မှကြောက်လို့မရှိမှကြောက်လို့မပေးကြအဲ့ဒီမရှိမှကြောက်လို့ငတ်မှကြောက်လို့မပြီးလို့ကိုပဲမရှိနေတာငတ်နေတာတွေလည်းရှိတယ်တဲ့ဒါကတော့ဇက်တော်ထဲမှာလာတဲ့ဇာတ်ကူပေါ့နော်ငတ်မှုမှကြောက်လို့မပြီးတာမပြီးချင်းကြောင့်ကိုပဲအဲ့ဒီငတ်မှုချင်းပြီးနေတဲ့တဲ့တိုးဟုတ်လားအဲ့တော့ဒီဥစ္စာကယုံကြည်မှုရှိဖို့လိုတယ်နော်ပြီးခန်းချင်းကဘလို့မှမစင်ရဲနိုင်ဘူးပိုးပြီးတော့ပေါ်များချင်းချမ်းသာချင်းရဲ့အကြောင်းတရားဖြစ်တယ်ဆိုတာကိုတကယ်သာယုံမယ်ဆိုရင်ဘုန်းဘုန်းတို့ဘလို့တွန့်ဆုတ်နေမှာတော့ဟုတ်လားဒါကြောင့်မြတ်စွာဘုရားတပ္ပညုတညာကိုယုံဖို့ဆိုတာနော်တရားတရားရဲ့အဓိပ္ပာယ်ကိုဖွင့်တဲ့နေရာမှာမြတ်စွာဘုရားတပ္ပညုတညာကိုယုံကြည်ခြင်းလို့ပြောတာအလွန်မှကျေပြန့်တဲ့အဓိပ္ပာယ်ရှိတယ်စဉ်းစားကြည့်။အဲမြတ်စွာဘုရားဒီတိုင်းဟောတာလေဘုံဘုံတို့တကယ်သာယုံတယ်ဆိုရင်ပေးမှာပဲလေ။ဟုတ်တယ်မို့လား။အဲ့ဒီအပိုင်းမှာယုံကြည်မှုကနည်းနေတဲ့အခါကျတော့အကြောင်းမျိုးမျိုးပြပြီးတော့ကိုပစ္စည်းရကိုလက်ထက်ရမထွက်နိုင်ဘူးဖြစ်တယ်ဟုတ်လား။အဲ့ဒါကိုစဉ်းစားမှာနော်။အဲနောက်ဆုံးဘုံဘုံတို့အကောင်းဆုံးစဉ်းစားဆင်ခြင်တဲ့နည်းတစ်ခုပြောမှာနော်။အဲ့ဒါကတော့ဘုံဘုံတို့ပါရမီ၁၀ပါးဒါနပါရမီပါးနဲ့ထည့်ပြီးတော့ဟောခဲ့တယ်။ပါတော့ဆိုတော့အဋ္ဌိဌသုတ်တံနော်အဲ့ဒီအဋ္ဌိဌသုတ်တံကနော်အဓိပ္ပာယ်လေးကိုအကျဉ်းအမြင်မကြာခဏဘုံဘုံတို့စဉ်းစားဆင်ခြင်တတ်တဲ့နော်အဋ္ဌိဌသမိအဂါရသမိယန္တိဟရတိပါဇဏံတန်တတဟောတိအဋ္ဌာယနောသယံတတ္ထတရတိနော်အိမ်တလုံးမီးလောင်ပြီဆိုလို့ရှိရင်အဲ့ဒီမီးလောင်အိမ်တွေကဆွဲထုတ်နိုင်တဲ့ပစ္စည်းဟာကိုယ့်အတွက်အကျိုးရှိတယ်တန်ဖိုးရှိတယ်ကိုယ်သုံးရမယ်ဆွဲမထုတ်နိုင်တဲ့ပစ္စည်းဟာမီးတဲ့ပါသွားမယ်ကိုယ့်အတွက်ဘာမှအကျိုးမရှိတော့အဲ့ဒါမှတကယ်ဆုံးရှုံးသွားတာပေါ့နော်မီးလောင်နေတဲ့အိမ်ကြီးကိုအမြဲတမ်းဆွဲတာဟုတ်လားဆွဲထုံနိုင်ရင်ကိုယ့်အတွက်အမြတ်ဆွဲမထုံနိုင်ရင်ဆုံရှုံတာပဲဟုတ်လားအဲ့လိုပဲတဲ့အေဝံအာတိတကောလောကစရာယမရဏိနသာနိဟရတိဝဒါနေနဒိဏဟောတိသူနိဟတဘဝဟာမီးလောင်နေတယ်နော်ပျက်စီးခြင်းမီးလောင်နေတယ်နော်အိုမင်းခြင်းသေဆုံးခြင်းဆိုတဲ့ဒီမီးတွေလောင်နေတယ်အဲ့ဒီမီးလောင်နေတဲ့ဒီဘဝတွေကနေပြီးတော့မြင့်မြတ်တဲ့တန်ဖိုးရှိတဲ့အရာလို့ဆိုတဲ့ဒီပေးကမ်းခြင်းစွန့်ကြဲခြင်းလှူဒန်းခြင်းဆိုတဲ့ဒါနာကောင်းမှုတန်ဖိုးရှိတဲ့အရာဆွဲထုတ်တဲ့အဲ့တော့ဒီစကားလေးကအနစ်ချုပ်ပုံပုံတို့ဘလို့နားလည်ရမှာတုံးဆိုတော့ဒါလူရင်းကိုပဲပုံပုံပြောလိုက်မယ်နော်ကိုမပေးလည်းပဲကိုပစ္စည်းတွေဟာတစ်ချိန်ကြာရင်ကိုကထားခဲ့မှာပဲပျက်စီးသွားမှာပဲဟုတ်လားကိုမပေးလည်းပဲကိုမစွန့်လည်းပဲကိုပစ္စည်းတွေဟာစွန့်ရမှာပဲနော်ပစ္စည်းကကိုမစွန့်လည်းကိုကပစ္စည်းကိုစွန့်ရမှာတော့အသေးချာပဲဟုတ်လားကိုသေးပြီဆိုတဲ့တနေ့မှာဒါကို့အတွက်ဘာမှသုံးစားလို့မရတော့တဲ့ကို့ဟာမဟုတ်တော့တဲ့အရာတွေဖြစ်သွားတာဟုတ်လားဒါကြောင့်မို့လို့ဩတေလို့ရှိရင်ကုန်ထားခဲ့ရမယ့်အရာတွေပဲလို့တကယ်နဲ့တွေးတဲ့ကိစ္စကအဓိပ္ပာယ်မရှိဘာလို့ထားမလို့တမိုးရှိတာလုပ်ပြီးတော့ပဲထားခဲ့မှာပေါ့ဆိုတာမျိုးကိုကတွေးမှာပေါ့အဲ့ဒါဆိုလို့ရှိရင်ဒါပမုံရဲ့လက်တွေ့အနေအထားတစ်ခုရပြောရရင်တေခြင်းကိုစဉ်းစားဆင်မြင်မိရင်တော့ပြီးခြင်းစိတ်ပေါက်တာတော့အမှန်ပဲဟုတ်လားတင်းရင်းကိုစဉ်းစားတဲ့အခါကျတော့မပေးရင်ညံနေရရောက်တယ်လို့ကိုကိုကိုနားလေတယ်နော်ဒါတွေ့တာပြီးတော့မမောပြီးတော့မပေးရနေတာပြီးတော့လည်းဘာလို့မှာလဲထားခဲ့မှာပဲအဲ့တော့မြင့်မြတ်တဲ့စိတ်ကိုမှဖြစ်ခွင့်မရလိုက်ဘူးတကယ်လို့ကိုကနော်မြင့်တာနဲ့စေအနာနဲ့အကျိုးရှိအောင်ပေးခဲ့မယ်ဆိုရင်အဲ့ဒါမြင့်မြတ်တဲ့သဘောဖြစ်သွားတာဟုတ်လားဒါကြောင့်မလို့ဒီဥပမာလေးနဲ့ဒီအတွေ့အမြင်လေးကအလွန်မှတန်ဖိုးရှိတယ်ဟုတ်လားဘုမုတို့ခန္ဓာကိုယ်ကြီးကဗာမီးလောင်နေတာတော့မရဏမီးလောင်နေတာဟုတ်လားအဲ့တော့ဒီနေ့မှာမရဏမီးလောင်နေဆိုတာကိုပို့ပြီးတော့ကြေကြေပြန့်ပြန့်ဘုံဘုံကတော့တွေးမိတယ်ပေါ့အဲ့ဒါပါတော့
ตัวว่าเด็กขาดตีเนี่ยมรณามีอะไรเด็กแก่กูจีเจ๋อเราไอ้ยานอ่ะบีบีปอนะทำไมเด็กคุ้มสีละวะเชนนี่เชนนี่มรณามีเราในเรื่องส่วนไอ้ดูเนี่ยที่มีมีมือยาวอยู่ไม่สุดเลยดูเสียงบีดูจีสุดยามาจูพมุนดินเนี่ยดินเนี่ยกงนัวเนี่ยดินเนี่ยดินเนี่ยพมุนเราเล่าไม่ส่วนเราคุ้มสีเลยมีมีเด็กยาเลยมันเล่าแค่บุส่วนดินเนี่ยดินเนี่ยทับบีดูพี่ไม่ยาวเราเลยทับบีตัวบีเขาเดาไม่ละมีอะไรไม่ตีอยู่พมุนเบียวเราเนาะฐานะมาโมโหเบิกเอาหมู่เบิกมีเมียมุมมีมุสโอ้ก็มาเล่าไล่ผู้ช่วยไม่ยาวเนาะเชิงกงตัวเลยบัวกงตัวเลยแต่ยาดียาดีรู้เบิกกงตัวเลยดีรู้เนี่ยเด็กเนี่ยเด็กจีตัวเลยก้าวหน้าได้ไม่ยาวไล่ผู้ช่วยฮะแล้วแบบนี้มีนั่นตีส่งนี่เลยเนาะบัวฮะเอาละแล้วดีตีส่งไล่นี่เลยคนยี่ดีส่ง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 ไล่นี่เลยเนาะเชี่ยนี่ส่ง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 ไล่นี่เลยเนี่ยทำอยู่มาก้าวหน้าพมุนว่ายาอยู่ไล่ลูกเชี่ย ที่คนยี่เนี่ยเช่นตามบัวเราตัวมีนะแบบนี้เนาะกูนี่นะเว้ยกูต้องช้าช้าไม่ช้าช้ากูอยากเอาชิวชิวไม่ชิวชิวตัวเราบ่มาไม่ต้อนนี่นะเว้ยเอาละเปลี่ยนไลน์นี่นะเนาะไอเดี๋ยวสาวกูว่าบาลูกหลงชิวไลน์ไม่ชิวเลยเชียร์ฮะยาเลยนั่นนี่ได้เนเน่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 ชิวไม่ชิวเองแต่ว่าจะอะไรมีอะไรชิวไม่ละนี่เนาะเออเดี๋ยวดีดูดูเลยอะลองก่อนเอาละมีเราเองเนี่ยพี่สิสวยทุกนายเนี่ยชิวเองแต่กูจะชิวสิเอ ช่วยมาดูนายมือเฮช่วยเนาะตามมีได้ป่าตัวมั้งเอาละเอ็ดรู้ไหมพมุนุบอกว่ามาแล้วก็เอาหน้าเราไล่ในนี้มีเราในได้เพราะว่านี่ช่วยทุไรได้บ่มาเราไล่ในมือเฮช่วยคนยีเนี่ยบอกว่าเด็กขาดด้วยบีโร่ว่านี่นะเปลี่ยนนี่นะเอาละเราสมบัติคุปเยอะตัวบีช่วยเนาะฮะไอ้เจ้าที่เชียร์ตัวบีไปใช้มือเรียบปัตตมือเรียบกูเนี่ยบ้ามใช้เนาะตัวบ่อยละเออเดี๋ยวสาวพมุนุบอกว่าเนาะได้จัง แล้วมีเราเองของเงี้ยจีมันเองเนี่ยที่มาเยี่ยนอะไรพวกนี้เอาละมีเราเองอยู่เงี้ยจีมันเองเนี่ยปัจจุบันมาดูสวยทุกทีเดียวคราวนี้พวกมันว่าจะเอาบีเราไปลงไหนดูเงี้ยจีนี่นะก็ลงบีได้ปากกูนะบอกเอาละถ้าเอาไปเอาละไอ้ลูกเสียงพวกมันดูเนาะฐานะก้ามือไปลบอยู่มาเลยสุดเลยไปหัวตัวยาเนาะฐานะก้ามือไปลบอยู่มาเลยแต่เรื่องนี้คงไปเลยบอกเอาละเห็นฐานะเยี่ยป่าสุราลีดีพี่โอเคพี่เนาะฐานะเด็กดัมบูลีดี แล้วดานาพี่ยังไปรู้ว่ามันเลยสุดเลยนี่แหละนี่ดีเส้นตาบุญดีดีพี่เอาไปเรียนดาวะที่ดัมบูลีดีดานาวะไปรู้พี่มันโอ้เนาะตัวเราเนี่ยพี่จะรู้พี่เลยเนาะตัวเราเนี่ยยังสีเดียวกูเลยพี่จะรู้พี่เนาะแต่บุรีดานาตัวดังสุบีดอมยาสวาเบียตัวเราเนี่ยดานาพี่เรียนนิงานี่สีเดียวมยาสวาเบียฮอดเลยเอาละเอลาวาเลยสุดแล้วแล้วเป็นสีมันนี่เบิกเหตุแต่บุรีดานาเนี่ยก็ทำมันนี่เป็นซะแต่ดายดานาดีดีแต่กิสันดานาดีดีกาลีน่าดานาดีดี นกฮิดาสีดอดานันเดดีอดานันซาเปรียนซาอนุบาฮิซาดานันเดดีเด้อเนาะประมาณลูยูยูแบบอยู่อะไรเนาะแต่ดาจีนยูยูดีล่าสัวอาคาโกดีมิสุนีเบมิทีมาบาลูดงยังอาบัตตาบุรีดามยาดานาเด้อไม่งั้นสุดอภัยยี่เกล่ะเอาละชงจีมูเนสลูยาเนาะถ้าเขาเนี่ยเลวเขาอยู่มุกชาเปย์เมตบาวัตเตียไอ้ที่ชงจีมูเนี่ยตานาเขามือพิวอ่ะเม แต่กิสันดานันดีดีเลยยูยูดีดีที่พี่สี่เอ๋ปมาเต็มบูทาบิโรลูกันปุ๊กเอ๋ปมาเต็มบูทาบิโรกูลงนี่เด้อลูกเอ๋ปมาเต็มบูทาบิโรนกยูจะใจระวังเอ๋แต่กิสันดานันนะบิโรกาลีน่าดานันดีดีเลยนกเชิงกาลาโอจิอาเมตุยลูกเอ๋เชกูดีที่มาบาลูโรลูกเอ๋เชกูจิบิโรลูเรียเมนกฮิดาสีดอดานันดีดีเลยนี่ก็จะดามุมชีเวนสลูอาเมตุคาลีลูบิโรมาเนมยอนี่ทาริชีเฮาล่ะสิกา พี่บอกว่าวันเมื่อไหร่แม่เนี่ยเนาะปลุกเช่นเนาะนี่เนี่ยบอกนี่เนี่ยเราเชื่อลูกๆจะตัวลูกไม่ยาวเนาะอันนี้ลูกมีอยู่ไม่พิเศษเว้ยเนี่ยลูกอ่ะแม่เนี่ยพี่เราโกโก้ก็อยากดูมียาวอยู่มาที่ใครเสียเว้ยเนี่ยลูกอ่ะแม่งาลูกนายเนี่ยช่วยมาหน้าเนี่ยเราดูมียาวเลยที่ใครเด้โกโก้เลยที่ใครตัวสีเด้เอาละอันนี้ลูกมีอยู่แต่ดาจีนอยู่อยู่ดีล่าสัวอาคาโกดีมาส่งนี่เว้ยมาที่มาบ้านลูกดงยังอาบัตตาบริตาเนี่ยด้านน่ะ
ပဲဘာမှကိုပြန်စဉ်းစားနေတာဟိုနှစ်မျိုးတဲ့စိတ်နဲ့ပြန်စဉ်းစားတာဘာမှမရှိဘူးဝမ်းမြောက်တဲ့စိတ်ပဲဖြစ်တယ်ဟုတ်လားအဲ့လိုဆိုလို့ရှိရင်ပိုင်ဆိုင်မှုတွေကြီးတယ်ကြီးတဲ့အားလျော်စွာပဲတော့ကောင်းမြတ်တာတွေသူမှာသုံးဆောင်ရသေးတယ်မထီမပါလူတို့ညာငါးပါးရံမခါနဲ့မာနနဲ့ငါလူနိုင်တဲ့သူတို့မလူနိုင်ဘူးဆိုပြီးတော့သူများဟောကိုကိုရောထိခိုက်ပြီးတော့ပုတ်ခတ်ပြီးတော့လူတဲ့
lo me ye a chi gan a phin tu do kaung ji ri hlu de lo lu tu do kaung ji ri a blo lu da lo yong ji mu ne lu de yo yo te te lu de a chin ka la ko ti pi do lu de ma swon ni be ne ma ni twe be ne lu de tu mya wo ko ko wo yo ma thi kai si be ne lu de de mat ta sia kaung ne hou la pi do phom do ta dana twe ma phit de twe chang pokkali ka dana tangki ka dana lo dana na myo shi de ပုဂ္ဂိုလ်တူတယောက်ကိုရည်ရွယ်ပြီးတော့လှူတာတဲ့။နော်အဖွဲစည်းတန်ခါအားလုံးကိုရည်မှန်းပြီးတော့လှူတဲ့အလှူကပို့ပြီးတော့အကျိုးကြီးတယ်။ဒါကြောင့်ဒါတွေကိုလည်းနားလည်ရမယ်။လှူတဲ့တန်တဲ့ပုဂ္ဂိုလ်တွေဟုတ်လား။ပြီးတော့ဘုန်းဘုန်းတို့သာဝိဇ္ဇဒါနနဲ့အနဝိဇ္ဇဒါနလို့နှစ်မျိုးရှိပြန်တယ်။အဲ့ဒါအပြစ်ရှိတဲ့အလှူနဲ့အပြစ်ကင်းတဲ့အလှူ။နော်လှူတဲ့နေရာမှာနော်လောဘဒေါသမောဟတွေချမ်းရမ်းလို့နော်ပါဏတိပါတတွေအာရိဏဒါနတွေချမ်းရမ်းလို့ဟာအမျိုးမျိုးအပြစ်အနာစာမကင်းတဲ့ဒါနမျိုးပေါ့။ဟုတ်လား။အဲ့ဒီလိုအပြင်နာစာဘာမှမရှိဘဲနဲ့ဖြူဖြူစင်စင်တန်တန်ရှင်ရှင်ပုပ္ပမုံစာအပရစေနာစေနာသုံးတံမှာနော်တကယ်ကိုပဲဖြူဖြူစင်စင်တန်တန်ရှင်ရှင်ဖြစ်အောင်ကြိုးမအားထုတ်ပြီးတော့လှူမယ်ဆိုရင်ဒါအနာဝိဇ္ဇဒါနပေါ့အဲ့ဒါဖြစ်လျာဘဝမှာအဲ့ဒီတာဝိဇ္ဇနဲ့အနာဝိဇ္ဇကလည်းပဲစံကြေတဲ့အကျိုးပေးတွေရှိတယ်နော်အပြစ်တွေချမ်းရမ်းပြီးတော့လှူခဲ့လို့ရှိရင်အကျိုးတော်ပေးတယ်ဒါပေမဲ့ तू ကမကောင်းတာတွေလုပ်မှပဲအကျိုးပေးတာတဲ့ကြောက်စရာကြီးနော်တေချာစင်းတာနော်မဟုတ်တာတွေလုပ်ပြီးဆိုရင်အကျိုးပေးပြီဟုတ်တာလုပ်ရင်အကျိုးပေးတော့သူကမဟုတ်တာတွေလုပ်ပြီးတော့ပဲလှူခဲ့တာကိုအပြစ်တွေချံရံခဲ့လို့ကံတရားရဲ့အကြောင်းကိုမြတ်စွာဘုရားမှာအကုန်အစင်အတိအကျသိနေမှာနော်အဲ့ဒါကိုကအပြစ်ကင်းတဲ့အလှူဒန်းလုပ်ခဲ့မယ်ဆိုရင်ကောင်းရောင်းကောင်းဝဲနဲ့ချမ်းသာတဲ့ကြီးပွားတဲ့တိုးတက်တဲ့ဒါအလုံးကိုမွန်မြတ်တယ်လို့ဆိုရမယ်ဟုတ်လားအေးအဲ့ဒါဘုန်းဘုန်းတို့နောက်ဆုံးဏိကုံးချုပ်ပြောနေတာလေးကပါတော့အချိန်လေးစီတော့နော်ဒါသဒါနနဲ့ဘုဇိတဒါနဟုတ်လားဒါနမင်္ဂလာကိုအထွတ်အထိပ်ရောက်အောင်ဒါတဒါနဆိုတာကျွန်ဒါနပေါ့ဘုဇိတဒါနဆိုတာเนาะသခင်ဒါနတော်လှန်ရေးဒါနပေါ့ဘာလို့တော်လှန်ရမှာတုံးဆိုတော့ဘုံဘုံတို့တန်တရားတစ်ချောင်းလုံးကဒီကနေ့ချိန်ထိအောင်နောက်လည်းပဲဘယ်ချိန်ထိလို့မှန်းဆလို့လဲတိတ်ပြီးတော့မရသေးတဲ့အနေအထားတွေရအောင်လွှမ်းမိုးနေတဲ့အုတ်ချုပ်နေတဲ့အရာကဘာတုံးဆိုတော့လောဘတဏှာလောဘပေါ့နော်အဲ့ဒီတဏှာလောဘရဲ့အလိုကျလှူမယ်ဆိုရင်ကျွန်ဒါနလို့ခေါ်တယ်တဲ့အဲ့ဒီတဏှာလောဘကိုတော်လှန်တဲ့ဒါနเนาะသူ့လက်ကလွတ်အောင်ဆိုပြီးတော့သူ့ကိုပဲပြက်စီးသွားစေဖို့သူ့ကိုပဲဖြက်စီးဖို့ဆိုတဲ့စိတ်နဲ့လှူမယ်ဆိုရင်ဒါပါတော့ဘုဇိတဒါနသခင်စိတ်ရှိတယ်သခင်ဒါနပေါ့နော်အဲ့ဒီဥစ္စာသာသနာတွင်မှာဒါလူရင်းတူရှင် तू ကနားလည်ဖို့လိုက်နာဖို့အရေးအကြီးဆုံးနော်ဒါနမင်္ဂလာနဲ့ပတ်သက်ပြီးတော့ဒါလေးကိုမှတ်ရမယ်ဟုတ်လားဒါတဒါနနဲ့ဘုဇိတဒါနနော်လိုချင်တဲ့စိတ်ရချင်တဲ့စိတ်ဖြစ်ချင်တဲ့စိတ်နဲ့မလှူနဲ့အဲ့ဒါဆိုရင်ဘာဖြစ်တော့ဒါနကျွန်ဒါနဖြစ်သွားတယ်မရဘူးတော့မဟုတ်ရမင်းရလာပြီဆိုရင်အဲ့ဒီရတာကြီးကိုအလွန်ညှီးပြီးတော့အလွန်ကပ်ပြီးတော့ရတာတွေကသူ့အတွက်နော်စောင့်ရှောက်ဖို့အတွက်ဖြစ်နေတယ်ထပ်ပြီးတော့မစွန့်နိုင်တော့ပြန်ဘူးတချို့ပိုင်းဆိုင်နေတယ်ပိုင်းဆိုင်မှုကညှိတွယ်မှုများလို့ရှိရင်တခါလေဘုန်းဘုရားစဉ်းစားကြည့်တယ်ပိုင်းဆိုင်တာတောင်ကောင်းသေးတယ်လို့ဟုတ်လားဘုန်းဆိုဓာတ်ရဝန်တော့ငိုကြီးဖြစ်နေပြီလေတကယ်တကယ်ကအများကြီးပိုင်းထားလို့လည်းပဲကိုကအများကြီးသုံးတာလည်းမဟုတ်ဟုတ်လားအဲ့တော့ပိုင်ပြီဆိုလို့ရှိရင်ဘလူနီးနဲ့ပိုင်ရတာကောင်းတော့ဘလူနီးနဲ့ဥစ္စာပစ္စည်းကိုအများကြီးပိုင်ဆိုင်ရတာကောင်းတော့ညကတွေ့တာမှုမရှိဘဲနဲ့ဆွန့်လွတ်နိုင်တဲ့စိတ်နဲ့ပိုင်ရတာကောင်းတယ်ဟုတ်တယ်မဟုတ်လားအဲ့လိုမျိုးဖြစ်ဖို့ဆိုရင်ဘုန်းဘုန်းတို့ဘုဇိတဒါနာမျိုးဖြစ်အောင်လုပ်ရမယ်ဒါနာကောင်းမှုပြုတဲ့အချိန်မှာလောဘမချမ်းရံစေနဲ့ဟုတ်လားပြီးတော့နောက်ဆုံးနိဗ္ဗာန်ကိုရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်ဒါနာကတော့လောဘပါပါမပါပါကောင်းကျိုးကိုပေးမှာပဲဒါလေးကိုဖုံဖုံတို့ကရှင်းထားလို့ရှိရင်လောဘကိုခွာဖို့ပိုးလေလွယ်သွားမယ်နော်။ကိုကရခြင်းလို့လှူလည်းပဲလှူထားရင်တော့ရမှာပဲ။မရခြင်းပဲနဲ့လှူလည်းပဲလှူထားရင်တော့ဘာတုံးရမှာပဲ။ဟုတ်လား။အဲ့တော့ရခြင်းလို့ရရတဲ့ကိစ္စကရခြင်းနေတာဆိုတဲ့အခါကျတော့ရလာတဲ့အခါမှာထပ်ပြီးတော့ရခြင်းနေတုံးဖြစ်နေဟုတ်လား။သူကဒီလေဒီဆိုဖျားကြီးရဲ့စကားနဲ့ပြောရမှာဆိုရင်ဒီလောဘဆိုတဲ့အချွဲတဲ့အကြည့်တက်ကပါလာတဲ့အခါကျတော့ရလာတဲ့အခါဒါကိုထပ်ပြီးတော့ဘလုံးထပ်တွဲနေတယ်ဒုက္ခတွေများတာပေါ့နော်အဲ့တော့လှူတဲ့ကွာဆိုတော့ तू ကမလိုချင်လို့လှူတယ်နောင်လည်းပဲ
ဟုတ်လားဒါမျိုးကိုဒါနဲ့ပါရမီထိုက်တဲ့ဌာနလို့ပြောတာနော်ဘုဇိတဌာနကိုပါရမီထိုက်တဲ့ဌာနမှာဟုတ်လားအဲ့ဒါဌာနကိုဘယ်လိုပြုမလဲဆိုတဲ့ တော့ဒုံကမြောင်မေကောဟုတ်လားအဲတဏှာကြီးနဲ့တမိနေရှိသွားပြီเนาะအဲ့ဒါဘုံတို့ဒါပါတော့ဒါနမင်္ဂလာဒါနသည်မင်္ဂလာဖြစ်တယ်ကြီးပွားခြင်းချမ်းသာခြင်းပြည့်စုံခြင်းရဲ့အကြောင်းတရားဟုတ်လားဒါနသည်ပါရမီဖြစ်တယ်နိဗ္ဗာန်တည်းဟူသောတစ်ဖက်ကန်းကိုเนาะအရောက်ပို့မဲ့မြင့်မြတ်တဲ့အလို့ပေါ့เนาะဒါနသည်မြုပ်နှံထားတဲ့ရွှေအိုးတစ်လုံးဖြစ်တယ်ဒါနသည်ခရီးသည်တွေအတွက်ရိတ်ခါတို့ဖ
ဲဟုတ်လားဒါနပြုတော့မဟေးဆိုရင်ဘယ်လိုစိတ်ထားတွေနဲ့ပြုမလဲဒီသုံးချက်ပြောရတာဟုတ်လားအဲ့တော့ဒါနဆိုတဲ့နော်မင်္ဂလာတရားနဲ့ပြည့်စုံအောင်ကြိုးပမ်းအထုတ်နိုင်ကြပါစေလို့ဘုံဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ကြိုးစားအထုတ်ကြရတော့ဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့ဒီမဉဏ်ပုညံမျက်နှာပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်သောဟုအတ္တနာအောင်စုပြုကြကုန်ရာတည်ကဲအလုံးအလူရှင်များရောတရားနာပိသက်တို့ရောမိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုများကိုအာယုံပြုပြီးတော့ဤကုသိုလ်ကောင်းမှုတို့ကြောင့်မဉ္ဇဉ်ဖုန်ဉ္ဇမျက်နှာပံကိုလှင်မြန်ထုတ်ချောက်မျက်မှောက်ပြုပေးရစေလို့ဆုတောင်းကြမယ်အလုံးသောတတ္တဝအနန္တကုသိုလ်ကောင်းမှုရဲ့ဖုပါကအညီအမျှရပြီးတော့ချမ်းသာကြပါစေလို့စေနာမေတ္တာရှိထားပြီးတော့အမြတ်တမ်းများပေးဝေးကြမယ်အလုံးညီညာညာလိုက်ပြီးတော့ဆိုကြမယ်အရှင်ဖေယားဖေယားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့သည်မဉ္ဉံဖုန်ဉံမျက်နှိပ်ပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစာထား၍31ဘုံရှင်လီကုန်သောတတဝအနန္တတို့အားအညီအမျှပေးဝေငှပါ၏အမြရကြ၍အမြရကြ၍ကိုစိတ်နှပြံကိုစိတ်နှပြံကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေတော်ကုသိုလ်အမြယူတော်မူကြပါကုန်လုံးတာတုကုသိုလ်အမြယူတော်မူကြပါကုန်လောတာတုကုသိုလ်အမြယူတော်မူကြပါကုန်လောတာတုအလုံးကိုစိတ်နှပြချမ်းမှချမ်းသာကြပါစေ။